ဒီနေ့သာသနာတော်နှစ်2565ခုကောဇာနှစ်2383ခုတော်သလင်းလဆန်း9ရက်2021ခုနှစ်ကုလဝัย7ရက်ဒီနေ့ငွေနေ့ညာချန်ခါကာလာမစ गाई မျိုးရွှေမုံဝရကွက်တิศာရွှေစီចောင်းដိုက်တွင်းမှာဘုံបုံတို့ အੁੰဒရှိဖြာမင်္ဂလာတရားဒေသနာတော်များဟောကြားလာခဲ့တာဒီကနေ့မင်္ဂလာတရားတော်အပိုင်း25ခန္တီဆိုရက်မင်္ဂလာနဲ့ပတ်သက်ပြီးတော့နာယူကြည်ညိုကြเนาะခန္တီသောဝသတ္တရာတမနာနင်္ဆဓတနံကာလေနဓမ္မတာကိစ္စာအေတမင်္ဂလာမုဒ္ဒမံ เทวบุตรมิงลาเน่ปัฏฐะปิโรติโลยีภิเมช่องละเรโอณัตตายาขันติสะอจินตี้ขันจินทิละกายาตောวะสัตตะดาสะอจินโจโสสมมะลွေตุอิอภิทธิละกาตมณานะยะหันတော်တို့ကိုยันတတ်ตะเนนสะอจินพูเมียาจินทิละกากาเลนะติ้นเลยောသောอคานัยยาธัมมะตากิสะสะสะ အကျင့်တရ the ားဆွေနှွေးချင်းဒီ၎င်းအထည်ရှိဤအတန်ဤလေးပါးဒီကဥဒ္ဓမ္မကောင်းမြတ်သောမင်္ဂလာမင်္ဂလာတရားပေဒီတပြေခံဆောဘုရားကြီးရဲ့နေတရားနော်မင်္ဂလာတရားဒီဂါထာလေးဖြင့်လေးပါးမြတ်စွာဘုရားဟောတိုင်းနော်ဒါကဗမုံတို့ဆရာကြီးတကုံဥထုံးမြဲဘယ်လိုရေးထားတော့ သဝေဋ္ဌိတံရံခတ်သိंစိတ်ကိုချုပ်သိंတိကံလီ။ចောင်းជੂပြញုံសំမစကားကိုပြောចាလာက나លွေစီ။ ਤੁ မြပုပ်ကိုဟုသမ ्या ကိုမကြာခဏတွေ့ဆောင်လေ။တဘာဝဋ្វတွင်မှန်ကန်ရေးၨၨၨမပြက်ပေ။အဲ့ရာမှာဗုဒ္ဓဝါဒကဗမင်္ဂလာ၏တဲ့။ခန္တီဆိုတဲ့တရားနဲ့ပတ်သက်ပြီးတော့ စာဝုန်နေတိုင်းရန်ခသိစိတ်ကိုချုပ်ထိန်တိခန်လေးစာရာနဲ့ပတ်သက်လို့အဝိနဲ့ပတ်သက်လို့နေရထိုင်ရတာနဲ့ပတ်သက်လို့ကိုယ့်ကိုယ်သူများကပြောဆိုလာတဲ့နှိမ့်ဆက်လာတဲ့ဘေးရန်နေနဲ့ပတ်သက်လို့ကိုယ့်ရဲ့စိတ်ကိုမတုံလှုပ်အောင်ဒေါသမဖြစ်အောင်ချုပ်တီးတိခဏတာကို तू ကခန္တီလို့ဒီလိုပြောတယ်နော် အဲ့တော့ဘုံဘုံတို့ဒီကနေ့ခန္တီဆိုတဲ့အမျက်ဆုံးအကျင့်လို့မြတ်စွာဘုရားခြီးမွမ်းထားတဲ့ဒီတူတော်ကောင်တရားနဲ့ပတ်သက်ပြီးတော့ဘုံဘုံတို့ပြောကြမယ်နာယူကြမယ်ပေါ့เนาะအဲ့တော့ခန္တီဆိုတာဘာလို့ခန္တီဆိုတာဘာလဲဆိုတာနဲ့ပတ်သက်ပြီးတော့လူတိုင်းအကျဉ်းမြာဖြစ်အောင်အသေးစိတ်နှလေပေးသားတိခန်တဲ့သဘောပေါ့เนาะအဲ့တော့တိခန်တဲ့ဆိုတာ ဘာရေအပေါ်မှာတိခန္ဓာတော့ခန္တီရဲ့အဓိပ္ပယ်နဲ့ပတ်သက်ပြီးတော့ဘုံဘုံတို့ပါရမီ7ပါးမှာခန္တီပါရမီနဲ့ပတ်သက်ပြီးမြတ်စွာဘုရားအဓိပ္ပယ်ဖွင့်ပြထားတဲ့အကြောင်းအရာလေးတွေပါရမီ7ပါးတရားနားဘူးတဲ့ပုံကိုယ်လေးဆိုရင်နားထဲမှာရင်းနေပြီသားဖြစ်မယ်ပေါ့နော်သူမေတာရှင်ရသေးက ပြားဖြစ်ဖို့အတွက်သူဘလို့ကြိုးပမ်းအထောက်ရမလဲလို့နီးလန်းကိုရှားတဲ့ခါမှာပါရမီ7ပါးဆိုတဲ့မြင့်မြတ်တဲ့လမ်းစဉ်ကြီးတွေကိုသူတွေ့တယ်ပေါ့နော်အဲ့ဒီမှာခန္တီနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဘလို့ဟောတာတော့ယထာဘိပထဝီနာမသူစိန်ပိအသူစိန်ပိဇသဗ္ဗတဟတိနေခေပံနာကရောတိပရိကံတယတေထေဝတွင်ပိတဗေတံတမနာဝမနကမော ကံဒီပါဒမီတံကံတဝတံပေါ်တဲ့ပပုနေတတိတဲ့အိဗေကမြည်ကြီးဆိုတာတဲ့သူ့ပုံကိုစင်ကြေတာတွေပဲပြည့်ပြည့်မစင်ကြေတာတွေပဲပြည့်ပြည့်ဘာတွေပဲပြည့်ချလိုက်ပြည့်ချလိုက်အားလုံးကိုတူညီစွာပဲသူဟာခံယူလိုက်တယ်ပေါ့ကောင်းတာတွေပြည့်ချလိုက်လို့လည်းတက်ကြွတဲ့သဘောရှိမကောင်းတာတွေပြည့်ချလိုက်လို့လည်းပဲစိတ်ဆိုးတဲ့သဘောနှိမ့်ကြတဲ့သဘောရှိ တဗံတဟတိနိခေပံဘာတွေပဲသူ့ပေါ်ကိုကြာလာကြာလာသူဟာခံယူထားလိုက်တယ်။ဒါ वो ပြန်ပြီတော့စန့်ကျင်ပဲလှုပ်တယ်ဆိုတာမရှိဘူးတဲ့။အဲ့လိုပဲတင်ဟာလဲပဲတင့်ပေါ်မှာမြက်မြက်နုနုနှုတ်ချီချီခင်းခင်းကောင်းကောင်းမုံမုံဆက်ဆန်းတာပဲဖြစ်ဖြစ်ရွှန်းရှာမုံတီးတဲ့စိတ်နဲ့စူးစူးဝါးဆက်ဆန်းတာပဲဖြစ်ဖြစ်ဘယ်လိုအခြေအနေမျိုးကိုမစိုး တူညီတဲ့စိတ်ထားနိုင်မယ်ဆိုလို့ရှိရင်သင်ဟာအရတ္တပညာတပညုဒ္ဒဏ်ညာကိုရလို့ဖျားဆင်စေဤကံဖြစ်လိမ့်မယ်လို့သူကိုသူစုံမှာဒါဒါကိုကြည့်မယ်ဆိုရင်ခန္တီဆိုတာဘာလဲကောင်းတာ ਨੇ ဘယ်တွေ့တွေ့ဆိုးတာ ਨੇ ဘယ်တွေ့တွေ့ကောင်းတာ ਨੇ တွေ့လို့လဲဘယ်စိတ်မတက်မကောင်းတာ ਨੇ တွေ့လို့လဲဘယ်စိတ်မပြတ်ဘဲ ਨੇ နော်ခံယူနိုင်တဲ့သဘောလေးကိုဒါခန္တီလို့နားလည်ရဥပမာြျေကြီးလို့ဒီလိုမျိုးပြောရနော် အာမရဆွာဘုရားကိုတော်တိုင်ခန္တီနဲ့ပတ်သက်ပြီးတော့ပြောထားတာလေးကိုဘုံဘုံတို့ဆက်ဆက်ပြီးတော့စဉ်းစားကြရအောင်ပြောရအောင်เนาะနောက်ပြီးတော့ဒီအဘိဓိပေတွေကိုပဲယူပြီးတော့ရွှေချင်းစတော်ဘုရားကြီးကသူ့ရဲ့တပည့်တွေကိုစုံမာတယ်เนาะສူລະ दैत्य တော်ဘာဒါမဟာ दैत्य တော်ဘာဒါဆိုတဲ့အလွန်ကောင်းမွန်တဲ့ချမ်းသာရှိတယ်အဲ့ဒီမှာခန္တီတန်ဝရက္ခာဆိုပြီးတော့ရေးတဲ့နေရာမှာခန္တီနဲ့ပတ်သက်ပြီးတော့စတော်ဘုရားကြီးကဘယ်လိုရေးတော့ ရထာဟိမေရီနီတပ်ဗံဝရဝရံပိအာဂတံတန်တော့ခမန္တိအေတာယတေနာဥဇတိခန္တိတာမြေကြီးဆိုတာအဲ့သူ့ပုံမှာမက်တာတွေပဲကြကြမမက်တာတွေပဲကြကြသူ့ဟာဒန်းတူပဲဒီဟာရဲ့ပုံမှာနစိဆိုတာစိတ်ပြက်တာဝမ်းတာတာတက်ကြွတာမရှိဘဲနဲ့ခံယူလိုက်သလိုမျိုးတန်တော့ခမန္တိအေတာယသူတော်ကောင်းဟာလည်းပဲဘလို့အရာတွေမဲတွေ့တွေ့ တိခံလိုက်တယ်ခံယူလိုက်နိုင်တယ်ရှင်တေနာဥဿတိခန္တီတာအဲ့ဒါခန္တီပဲလို့ဒါကသောဒဝါပါဠိတော်လေးကိုကြည်ပြီးတော့ဆရာပြကြီးရေးပုံရနောက်ထပ်ထပ်ပြီးတော့ရေးထားတာလေးကတမျိုးမှတ်သားစရာရှိတယ်ပေါ့အဲ့ဒါကြတော့ဆရာကြီးကဘယ်လိုရေးတော့ယထာဝါအာယုရံတပ်ဗံဝေဒံဝေဒံပိအာဂတံတန်တော့ခဏန္တိအေတာယတေနာဥဿတိခန္တီတာအဲ့ဒါဘာပြောတော့ဆိုတော့ ကိုမှလက်နဲ့ရှိတယ်ဆိုလို့ရှိရင်เนาะယံနေဘလိုပဲလာလာအဲ့ဒီလက်နဲ့เนี่ยယံနေကိုကောက်ွယ်လို့ရယံလာတမရယံနေကိုအဲ့ဒီလက်နဲ့အကုန်လုံးတူးဖြိုပြစ်လိုက်လို့ရတယ်ဖျက်ဆီးပြစ်လိုက်လို့ရတယ်ကိုမှအလုံးကောင်းတဲ့လက်နဲ့ရှိမှာချို့ယံဘယ်ယံသူလာလို့မှာကြောက်စရာမလိုလာတမရယံသူကိုဒီလက်နဲ့နဲ့ချေမုံးပြစ်လို့ရတယ်နော်အဲ့လိုပဲတန်တော့ခဏန်တီအေတာယတေနာဥသတိခန္တီတာ သူတော်ကောင်းရဲ့တန်တာမှာခန္တီရှိတဲ့တိခန်ကျင်းတာရှိမယ်ဆိုလို့ရှိရင်ဘယ်လိုအရာတွေပဲလာလာအဲ့ဒီအရာတွေကို तू ဟခြေမုံးပြင့်နိုင်တယ်ဗောဒါကြောင့်လက်နဲ့လို့ရန်သူတွေကိုခြေမုံးပြင့်နိုင်တဲ့လက်နဲ့လို့အလွန်အစွမ်းတတ်တိရှိတဲ့ဒီခန်တီတရားဟာသူတော်ကောင်းရဲ့တန်တာမှာကိမ့်နေပြီဆိုလို့ရှိရင်အရာအလုံးကို तू ဟအဆင်ပြေပြီကြော်ဖြတ်သွားလာနိုင်အဆင်မပြေတာတွေကိုခန်တီတရားနဲ့ခြေဖြတ်ပြစ်လိုက်နိုင်တယ် ตู้ผูปิดတယ်ဗောเนาะအဲ့တော့ commandi တိခန်တယ်ခဏန်တိတူးဖြိုတယ်လက်နှက်ဟာရံသူတွေကိုဖြက်စီးတူးဖြိုပြစ်လိုက်တလို့မျိုးတိခန်ချင်းရှိမဲ့ဆိုရင်ဘဝမှာဘလို့အရာတွေ ਨੇ မဲတွဲကြုံတွဲကြုံသူ့ရဲ့စိတ်แท้ကိုနော်ပျက်စီးနေတတ်တဲ့กิเลสตาတွေဝင်ပြီးတော့နှိပ်စက်နိုင်မှာမဟုတ်ဘူးဆိုတဲ့သဘောမျိုးပြောတာဒါခန္တီနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့စဉ်းစားနေတာကောင်းတဲ့အချက်လေးတွေကိုပြောပြတာဗောเนาะအဲ့တော့ခန္တီဆိုတာ များသောအားဖြင့်ကောင်းနာနေမဲတွေ့တွေ့မကောင်းနာနေမဲတွေ့တွေ့ကောင်းနာနေတွေ့လို့လည်းပဲလောဘမဖြစ်စို့လာနေတွေ့လို့လည်းပဲဒေါသမဖြစ်အောင်စိတ်ကိုထားနိုင်တာခန္တီလို့နားလည်ထားကြတယ်။ဓမ္မတိအများစုနားလည်ထားတာကမကောင်းတဲ့အခြေအနေတွေတွေ့ကြုံလာတဲ့အခါမှာဒေါသမဖြစ်အောင်ထိမ့်သိမ်းနိုင်တာကိုဒါခန္တီလို့နားလည်ထားကြတာပေါ့နော်။ဒါလည်းမှားသလားဆိုတော့မမှားပါဘူး။ဘာလို့ဆိုဖို့မလို့ကကောင်းနာတွေကိုကြာတော့အရင်ကြီး ဒီကစ조사ပြီးတော့ကြိတ်မိပြီးတော့နော်သီးခံနေရတယ်လို့မရှိဘူးလေမကောင်းတာတွေဟောတာလည်းသီးခံနေရတယ်ဆိုတာကထင်ရှားတာပေါ့ဟုတ်လားဒါကြောင့်မကောင်းတာတွေနဲ့တွေ့လာတဲ့ခါမှာကိုယ့်ရိတ်ကိုဒေါသမဖြစ်အောင်နော်ဂျိုပန်းအားထုတ်တာကိုခံတည်လို့လွယ်လွယ်လေးနားလည်ရမယ့်ပေါ့နော်အဲလို့ဆိုရင်ဘုံဘုံတို့ဘာတွေကိုဘယ်လိုသီးခံမလို့နော်သီးခံရမယ့်အရာတွေကဘာတွေတော့ဒါကိုဆက်ပြီးတော့မှတ်သားကြီးနော်သီးခံရမယ့်အရာတွေကဘာတွေတော့ ဘုံဗုံတို့အင်္ဂုတ္တပတိတော်စတုက္ကနိပါတ်ထဲမှာနာဂတုတ်တံဆိုတာရှိတယ်အဲ့ဒါဘုံဗုံတို့တံပိုးရှိတဲ့လူဆိုတဲ့ကောင်းစဉ်လေးနဲ့အဲ့ဒီတုတ်တံလေးကိုမကြာခဏဟောဘူးတယ်ဗောနော်အဲ့လိုဟောတဲ့နေရာမှာဥမာကဗာပေးတုံဆိုတော့ဘရင်ရယ်ဆင်နဲ့ဥမာပေးတာနော်ဘရင်ရယ်ဆင်ဟာအင်္ဂါရ၄ချက်နဲ့ပြည့်စုံရင်ဘရင်ရယ်အတုံးဆောင်ယတနာထိုက်တဲ့တံပိုးရှိတဲ့ဆင်ဖြစ်သွားတယ်ဗောအဲ့ဒီဆင်မှာရှိရမယ့်အင်္ဂါရ၄ချက်ကဘာလဲဆိုတော့ တို့တာစဟောတီဟန်တာစခန္တာစကန္တာစစင်ဦးကြီးရဲ့စကားကိုနားထောင်ရပြီဆန့်ကျင်ဘက်ယန္တူတွေတွေ့ကြုံလာပြီးတိုက်ခိုက်လာပြီးစစ်ပွဲဖြစ်လာပြီးကျွန်ယန္တူတွေကိုတတ်ဖြတ်ချေမုန်းနိုင်စွာရှိရမယ်ဟုတ်လားနောက်ခန္တာစအဲ့လိုစစ်ပွဲမှာတိုက်ပြီးခိုက်ပြီးကျွန်တစ်ဖက်ရဲ့နော်တိုက်ခိုက်လာမှုအမျိုးစုံတွေ့ကြုံလာတဲ့အခြေအနေဇိုးတွေကိုခံနိုင်ရည်ရှိရမယ်ကန္တာစ ရှင်ဥစည်းကဒီရရဧရဒေတာကိုတော့လိုခိုင်းလာပြီဆိုရင်မရောက်ဘူးတဲ့ဧရဒေတာပင်ဖြစ်တော်လဲပဲမကြောက်မရွံ့နောက်မတုံမဲနဲ့ရဲရဲဝံ့ဝါးတွားရဲလာရဲရှိရတယ်။တဘင်းရဲ့အစင်ပါရှိရမယ်အင်္ဂါရ၄ခုပေါ့နော်။ရှင်ဥစည်းရဲ့စကားကိုနားထောင်ရပြီ။ရံသူတွေကိုတပ်ဖြတ်နိုင်စွမ်းရှိရမယ်။ရံသူတွေနဲ့တပ်ဖြတ်လို့ကိုယ်ထိခိုက်လာပြီဆိုရင်လည်းခံတန်းရီရှိရမယ်။မရောက်ဘူးသေးတဲ့ဧရပင်ဖြစ်တော်လဲပဲတွာလာရဲတဲ့တတ္တိရှိရမယ်။အဲ့လိုပဲတဲ့ယဟန်တဘာမှာ အဲ့ဒီ신ရတနာမှာရှိတဲ့အင်္ဂါယံမျိုးနဲ့တူတဲ့ဓမ္မတရားလေးမျိုးရှိမယ်ဆိုရင်အဲ့ဒီအဲ့ဒီယံဟာအာဟုနေယပါဟုနေယဒက္ခိနေယအင်စနိကရဏီယအနုတ္တရံပုံကြက်တံလောကတဂုံငါမျိုးအရဝေးကယူလာတဲ့ဝိထုပစ္စည်းတွေကိုတောင်းလှူခံယူတတ်တယ်။ဧတဲ့လုံကထားတဲ့ဝိထုပစ္စည်းကိုလှူခံယူတတ်တယ်။ညတ်တော်အလှူခံယူတတ်တယ်လက်အုပ်ချီမှုရှ िख ိုးခြင်းကိုခံယူတတ်တယ်။ လွန်မြမြတဲ့ကုသိုလ်ကောင်းမှုမျိုးစေ့ကိုစိုက်ပျိုးကြချင်ရာအမျက်ဆုံးသောလေယာမြေကောင်းတစ်ဖွဲဖြစ်သွားတယ်လို့ဟောတယ်။အဲ့တော့အရင်ကရဲ့လေးချက်ကဘာရော?သောတာသစင်ကြီးဟာနားထောင်တတ်တယ်လို့၊စင်ဦးကြီးရဲ့သကားကိုနားထောင်တတ်တယ်လို့၊မြတ်စွာဘုရားရဲ့သေတနာတော်၏အစုံအမတွေကိုနားထောင်နိုင်စွမ်းရှိရမယ်။ဟုတ်လား။ဟန္တာသစင်ကြီးဟာဆန့်ကျုပ်ရဲ့ရံသူတွေကိုတတ်ပြနိုင်နိုင်စွမ်းရှိတယ်လို့ကိုယ့်ရဲ့စိတ်ထဲမှာအကြောင်းအားလျော်စွာဖြစ်ပေါ်ဖြစ်ပေါ်လာတဲ့ ကမဝိတေပြဘာဝရဝိတေဝိဟိတဝိတေလို့ဆိုရဲလောဘဒေါသတွေနဲ့ရှင်းတဲ့အတူရိုးစိုးတွေကိုပယ်တတ်နိုင်စွာရှိရမယ်အကုတူတွေကိုပယ်တတ်နိုင်စွာပယ်ရှားနိုင်စွာရှိရမယ်လို့ပြောတာဒါတင်စားပြောတဲ့စကားတွေပေါ့နော်နောက်ခန္တာစစင်ကြီးဟာခံနိုင်ရည်ရှိသလိုနော်ယဟန်တဘာဟာလည်းတီးခံရမယ်နော်စင်ကြီးဟာမရောက်ဘူးတိတဲ့ရဲ့ရဲ့တာကိုရအောင်သွားရဲသလိုယဟန်တဘာဟာလည်းမရောက်ဘူးတိတဲ့ရဲ့ရဲ့တာကိုရအောင်သွားရမယ်မရောက်ဘူးတိတဲ့ရဲ့ရဲ့တာဆိုတာဘာတုံးဆိုတော့နိဗ္ဗာန်ကိုပြောတာဟုတ်လား အဲ့တော့အဲ့ဒီအင်္ဂါရဲ့၄ကျက်တည်းမှာခန္တာစဆိုရယ်ခန္တီဆိုတာတပါပါလာတယ်နော်အဲ့ဒီမှာမြတ်စွာဘုရားခန္တီဆိုတာကိုနော်တိခါရမယ်ဆိုတာနဲ့ပတ်သက်ပြီးတော့ဘာ ڑی ဘလို့တိခါရမလဲဆိုတာလေးကိုဟောထားတာအဲ့ဒါကခန္တီနဲ့ပတ်သက်ပြီးတော့မဖြစ်မနေတိထာတဲ့နဲ့ဓမ္မပဟုတ္တတာပေါ့နော်ခန္တီတရားကိုလက်တွေ့ကျင့်သုံးလို့စိတ်ရှိကြတဲ့ပုဂ္ဂိုလ်တွေဒါကိုနားလည်ထားတဲ့နဲ့မှတ်သားထားတဲ့ပေါ့ အဲ့ဒီမှာမြတ်စွာဘုရားခန္တီဆိုတာနဲ့ပတ်သက်ပြီးတော့ဣဒဗေခွေခမောဟတိတိတတ္တအောဏတ္တဇိကိဆာယပိပာတာယဒန္တမကတ္တဝါတာတပ္ပတိတပ္ပတံဖတ်တံနဒုလုဒ္ဒနံဒူရကတံနဝဆနပဋ္ဌာနံဥပ္ပန္နံသရိရိကံဝေဒနာနဒုက္ခနတိဗ္ဗနခရဏကတုကံအတ္တာတံအမနာပါနပါဏာဟရဏအတိဝန္တကဇာတိကိုဟောတိလို့အဲ့ဒါလိုအသေးပဲဖွင့်။အဲ့ဒီမှာအချက်၅ချက်ဘုံတို့မှတ်ရမယ်ပေါ့နော်။တိခါရမယ် အနေအထ <rium> ားလေးတွေကို၅ဘိုင်းပိုင်းပြီးတော့မြတ်စွာဘုရားဟောတာတာသူကလွဲကူရာလေးယာနေပြီးတော့တိခံဖို့ခက်ခဲတဲ့အနေအထားတွေရအောင်အစီအစဉ်တကြမြတ်စွာဘုရားဟောတော်။ပထမပါကောတိခံရမလို့နော်ဣဒဘိခွေခမောဟောတိတိတတ္တအုံနတ္တဟောတိတတ္တအုံနတ္တအအေးကိုအပူကိုတိခံရမယ်။ယာတိဥဒုပြောတာ။ညယာတိဥဒုဆိုတာဘုံဘုံတို့လွန်ဆန်နိုင်တဲ့အရာမဟုတ်ဘူးနော်။ ဘူးလာတဲ့အေးလာတဲ့သူနဲ့တူပြီးတော့စိတ်တူပြီးတော့ရံဖြစ်နေလို့လည်းပဲသူကပြောင်းလဲသွားမှာမဟုတ်ဘူးဘူးလာပြီဆိုရင်ကိုယ့်အကူတတ်နိုင်တဲ့မြတ်ကြံဖန်းပြီးတော့အေးအောင်နေဖို့ပဲရှိတယ်အေးလာပြီဆိုရင်တတ်နိုင်တဲ့မြတ်ကြံဖန်းပြီးတော့နှွေးအောင်နေဖို့ပဲရှိတယ်သူ့တို့ရောဖမို့နုတတွေကစိတ်တူပြီးတော့နော်ဆန့်ကျင်ဘက်လှုပ်ပြီးတော့နော်ဒေါသနဲ့တုံ့ပြန်လို့လည်းဘာမှအကြောင်းကထူလာတာမှာမဟုတ်အဲ့တော့တွေ့ကြုံလာတဲ့ဒီရာသီဥတုပူခြင်းအေးခြင်းကိုဖမို့နုတတွေကဒါမကင်းနိုင်တဲ့တရားတွေတဘာဝတရားတွေရှိပြီးတော့ နာလေမှုနဲ့เนาะဒေါသမဖြစ်အောင်ယာတိဥဒ္ဓကိုရှင်ဆိုင်နိုင်ဖို့လို့လေ။ဒါ мян လိုလိုလေးလို့မထင်နဲ့နော်။ယာတိဥဒ္ဓကြောင့်စိတ်တိုရတာတွေအများကြီးမရှိဘူးလား။ရှိရဲ့နော်။ဒါအခြေခံလေးရှားဖေရဟောတာဟုတ်လား။တိတ္တသအုံနတ္တတဲ့ဒါတစ်ပိုင်း။နောက်ဇိကိဇာယပိပာတာယဟော။စားလောင်မှုတိတ်ခြင်းကိုတိခဏ်ရမယ်လေဟော။တက်လာပြီနော်။ခန္ဓာကိုယ်ကြီးကတက်ထားတဲ့အစာအာဟာရကိုဖြုံတင်းရင်းနဲ့လောင်ကျွမ်းရင်းနဲ့ရှင်သန်ရတာကို ဖဖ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  မီးတောင်းနေတာဘုနော်ရှင်သန်မှုဘာ디오ဖြုံနေအောင်ဆိုရှီးကံလူဘာမှာနေရမဲ့ကံတရားရှိတယ်မမြင်ရဘူးသို့တော့အဲ့ဒါကိုဘုံဘုံတို့တည့်ရက်ကုံသွားပြီဆိုရင်တည့်ရက်စာနေဖို့အတွက်ကံတရားလည်းကုံသွားတယ်ဘုနော်အဲဘယ်လောက်လုတ်ခဲ့တယ်လဲတော့မသိဘူးဘု။ဟုတ်လားအဲ့ဒီမှာမြင်းလွယ်တိလွယ်တာကကံရှင်ဥတုအဟာရဒီအကြောင်းတရားတွေ ਨੇ ရှင်သန်နေတယ်တဲ့မှာအဟာရကိုဖြုံရင်းနဲ့ရှင်သန်နေရတယ်ဆိုတာလွန်ထင်ရှားတယ် တနေ့နှစ်ခါလောက်ထဲ့တယ်လူတွေဆိုတနေ့သုံးခါလောက်ထဲ့တယ်ဟုတ်လားထဲ့ပြီးတော့လဲပဲနောက်နေ့မထဲ့ပဲနေလို့ရမှာလားမရဘူးထပ်ထဲ့ရှင်တန်ကျင်းပြီးတော့ကအမြဲတမ်းအဲ့ဒါကိုလောင်ကျွမ်းတယ်ကုန်ခမ်းအောင်လုပ်တယ်ဟုတ်လားအဲ့ဒါနောက်နေ့ထပ်ပြီးတော့ထဲ့တယ်မသိမချင်းထဲ့ရမှာတော့ဟုတ်လားအဲ့တော့ပြောခြင်းတာကဒီဆားလောင်တယ်မှုတ်တိတ်တယ်ဆိုတာခန္ဓာကိုယ်ကြီးရေရှောင်လွဲလို့မရတယ်တပါပါတရားဆားလာတဲ့အချိန်မှာဘုန်းဘုန်းတို့စိတ်မတူဖို့လိုတယ်လို့ပြောတာ တော်နားလည်မှုနဲ့ပါလို့မှာတော့တိခန်ရမယ်။အတိဒသအောနတ်တာအပူကြီးကိုတိခန်ရမယ်ဈိကိစာယာပြပါနာယာဆာလောမှုတိတ်ချင်းကိုတိခန်ရမယ်။အမြန်မြန်ပြောမှဖြစ်မယ်နောက်ပြောကျင်တာလည်းအများကြီးပဲ။ဟုတ်လား။ဒန္တမကတဝါတာတပ္ပတရီတပ္ပတံဖတ်တာ။မှက်ချင်းရင်၄နေမွေမွေနေပူမွေကင်းတန်းတို့ကိုလည်းတိခန်ရမယ်တဲ့။ပို့ကောင်မွားကောင်လေး၄ဣဆံလေး၄ကိုနှစ်ထစ်ဆက်နေတာလေး၄ရှိတယ်။အချင်းကိုက်တယ်ခြေဘိုကိုက်တယ်ဒီခါလေးဘာကောင်ကိုက်တော်မှာမသိဘူး။ தீ ခံရရ வே เนาะစိတ်တိုနေလို့မရဘူးဟုတ်လားပြီးတော့ဗာ தீ ခံရမှာတော့ဒုဒုတ္တန်နဲ့ဒူရာကတန်နဲ့ဒူရာဝဆနံပဝွင့်ကျင်ကကို့ကိုမကြိုက်လို့ဓမ္မမုတ်သူတို့ကြားရတဲ့တဲ့ရင်မာနေလို့ပဲဖြစ်ဖြစ်ပေါ့လေကို့အเจ้าမကောင်းပြောကြတာကို့ကိုကဲ့ရဲ့ရှုံချကြရတာအဲ့ဒီကြမ်းတမ်းတဲ့သကားတန်တွေကိုလည်း தீ ခံရမေးတဲဒါလည်းရှောင်လို့မရဘူးเนาะခုဒီဥစ္စာတွေကစဉ်းစားကြည့်ရင် လုံးကိုပဲလင်းတဲ့အကြောင်းအရာတွေလို့ဖိုးဖိုးကမြင်တယ်။အဘိုးကြီးရှောင်းလို့မရဘူးဆောင်းလို့မသိချင်းရှောင်းလို့မရဘူးပိုးကောင်ဘွားကောင်လေးတွေရှောင်းလို့မရဘူးဘလို့တန့်ရှင်နေနိုင်နေပြောပြောတစ်ခါမုတ်တစ်ခါတော့သူတို့ကလည်းတွေ့ရသေးတာပဲဟုတ်လားပြီးရင်ပါတော့ပဝင်းကြီးကပြောလာတယ်အတန်အတူတူနေတဲ့လူချင်းချင်းပြောရင်း सुन ရင်းနဲ့စိတ်တူကြတာတွေရှိဘူးလားဘာလို့စိတ်တူတာရောအဲ့ဒီအတန်တီးမခံနိုင်လို့ပေါ့ဟုတ်တယ်မဟုတ်လားကိုယ်မကောင်းပြောရ အလုံ <noise> းကိုပဲကြည့်ရပါတော့ထိခိုက်လှွေတယ်ပေါ့နော်ပြောရရင်ဖုံဖုံတို့ပုထုရှင်တွေကမျိုးစွာပဲပြေးထလာတဲ့ဥမာယာဆိုရင်အနာဟောင်းနဲ့တူတဲ့လူတွေပဲအနာဟောင်းကြီးကနော်ဒုက္ကလေးနဲ့အူကျံပဲလေးနဲ့တခုခုလေးနဲ့ထိလိုက်မိတာနဲ့တူ啊သွေးပုတ်တွေပြိပုတ်တွေတန့်ထွက်လာတာအနာအူအနာဟောင်းကြီးဆိုတော့တထက်ထက်သွေးပုတ်ပြိပုတ်တွေရှိတာအိုးအဲ့လိုပဲဖုံဖုံတို့တော်တွေကများသောအားဖြင့်နည်းနည်းလေးပြောတာနဲ့ကိုပဲစိတ်ကမခံနိုင်ဘူးပေါ့နော်မကျေနပ်မှု မနှစ်သက်မှုကိုထင်ရှားပြရည်လို့ဘုရားကလည်းဟောအဲ့ဒါအနာဟောင်းနဲ့တူတဲ့လူလို့ပြောတယ်အဲ့ဒါဖုံဖုံကတော့တော်တော်များများကတော့ကိုယ်အပါဝင်မဲ့အနာဟောင်းနဲ့တူတဲ့လူပဲမျှတယ်ဘာလို့ဆိုော်စမ်းကြည့်လိုက်လေနည်းနည်းတော့ပြောလိုက်တာနဲ့ကွယ်ဖုံဖုံတို့ကအစ်ကတူပြီးသားပဲမျက်နှာပြက်သွားတယ်ဗောနော်အဲ့ဒါမကြင်နဲ့မှုမနှစ်သက်မှုကိုထင်ရှားပြလိုက်တော့ဟုတ်လားဒါကြောင့်ဒုရုဒ္ဒဏံဒုရဝဆနံစကားကြမ်းကြမ်းတွေမကောင်းတာတွေဘာလို့မတို့တိခါရနောက်ဆုံး၅ခုမြောက်တိခါရမှာကဗာလဲဆိုတော့ ឧប္ပ ಾನَن ตริริกาน َن เวทนาน َن ခန္ဓာကိုယ်ကြီးကနော်ဖြစ်ฉိန်ကြလို့ဖြစ်လာတဲ့ရောဂါတွေကြောင့်ခံစားရမဲ့ဝေဒနာဆိုးတွေနော်ဘုံဘုံတို့ခန္ဓာကိုယ်ကြီးကအခုချိန်တက်တော့တတာရှိနေပြီမလို့အဲ့ဒီဒီကိုခြစ်တဲ့နေတာနော်ကြမ်းထန်တဲ့ခက်ထန်တဲ့နော်ခန္ဓာနံကတုကာနံတိဗ္ဗာနံအလွန်ပြင်းထန်တဲ့អော်ဟစ်နေရလောက်အောင်ကိုပဲလူ့လှိမ့်နေရလောက်အောင်ပဲခាយခက်တဲ့ဝေဒနာတွေဟာတစ်ချိန်မှာ တွေ့ရအောင်ပါကျုံရအောင်ပါဟုတ်လားအခုကတကြီလေးပါညီညွတ်မြတ်တဲ့နေလို့ဘုန်းဘုန်းတို့ကပြုံးပြုံးရွှင်ရွှင်နဲ့တတ်တောင်းတတနဲ့နေနိုင်တာပေါ့တကြီလေးပါအဲ့လေအမြင့်ညီညွတ်မြတ်တဲ့နေမှာမဟုတ်သူတို့ကလည်းပဲလွန်ကဲတာတွေယော့တာတွေဆိုတာဖြစ်လာမယ်ဖြစ်လာတဲ့အချိန်မှာအဲ့ဒါဥစဉ်တို့ဒုက္ခရောက်ကြမှာပေါ့နော်အဲ့လိုဝေဒနာတွေဖြစ်လာပြီဘယ်လောက်ထိဖြစ်လာမလို့ပါဏဟရဏံအသက်ကိုနှုတ်ယူနိုင်တဲ့အထိကြမ်းတမ်းတဲ့ဝေဒနာတွေတစ်ချိန်မှာဖြစ်လာမယ်အဲ့ဒါတွေကိုမပြောမဆိုခမောဟတိ ဒီခံရပြင်တဲ့ဟုတ်လားတာကြောင့်ဒီခံခြင်းတရားเนี่ยปฏิบัติไปတော့ဒီ9เจတ်ကိုဘုံဘုံတို့จွမ်းကျင်ทายอ่ะแม้ဒီ9เจတ်ก็ไม่ลွတ်ปุเนาะတော့ဒီ9เจတ်เนี่ย splitext เลยดอกดาไม่ผิดอองก็ลงไปเปาะอปูเอเยสาหลมพุทธิจินเยปို့กองมั่วกองดีๆเยลีบุณีบุดีแทป่าเรตัวอ่ะหุ้นล่ะพี่တော့บ่าတော့ปะวินจินเยสกาอตูณีตูลีเยโกบอมะเฉ็ดชะมุสกาเปียวมุหุ้นล่ะพี่တော့บ่าတော့ ခနာကိုကြီးရဖြစ်လာတဲ့ယောဂဝေဒနာတွေဘလောက်ကြီးစုံတော့မြတ်စွာဘုရားဟောတာဟုတ်လားဒါကြောင့်တိခဏ်ရှင်ဆိုတဲ့ခန္တီမင်္ဂလာ ਨੇ ကြီးစုံခြင်းတယ်ဆိုရင်ဘုဖွေတော်ဓာရီကိုနားလည်ထားရနော်တိခဏ်ရှင်ကမင်္ဂလာနော်ဘာလို့မင်္ဂလာလို့ပြောတာတုန်းပစ္စုပန်တန်တရာကောင်းကျိုးချမ်းသာများစွာကိုဖြစ်ပေါ်စေတယ်လို့မင်္ဂလာနော်သရတ္ထာပရမအတ္တခန္တရာပင်ရောနဝေသတိလို့တောင်မြတ်စွာဘုရားဟောတာနော်အโจစီဘွားတကအโจစီဘွားတဲမှာကိုယ့်ရေအโจစီဘွားကိုယ့်အတွက်အကောင်းဆုံး ဒီကုတ်ရဲ့အကျိုးစီးပွားတွေတဲမှာလဲပဲအဲ့ဒီအကျိုးစီးပွားတွေကိုဖြစ်ထွန်းစေတဲ့အရာတွေတဲမှာလဲပဲခန္တီဟာအကျိုးစီးပွားအဖြစ်ထွန်းစေဆုံးသောအရာလို့အဲ့လိုအတိမြတ်စွာဘုရားဟောတာခန္တီယပင်ရောနဝိသတိတဲ့ဘေဟာကအကျိုးရှိပါတယ်လို့ပဲပြောပြောခန္တီကကိုယ့်အကျိုးရှိစေတာလောက်ဘေဟာမခန္တီကိုမမှီဘူးလို့ပြောတာအဲဒီဘယ်ကိုအဲ့လိုအတိနားလဲရမှာနော်ဘယ်သူတော်ကောင်းတရားကိုကိုယ့်ချမ်းသာစေပါတယ်ပဲပြောပြောဟုတ်တယ်သူလည်းသူအတိုင်းတာနဲ့သူချမ်းသာစေမှာပဲဟုတ်လား သမခန္တရာပင်ရောနာဝေစတိခန္တီဟို့တော့မရှိဘူးလို့ပြောတယ်။ဒါကြောင့်မလို့နားလေအောင်လှုပ်တဲ့နဲ့တတ်နိုင်သည်မြင်သုံးနိုင်အောင်จุဝါအထုတ်တဲ့။များသောအားဖြင့်ဘုဖွို့တို့ပုထုရှင်တတ္တဝါတွေပြောတာမကြည်တဲ့ချက်တွေတော့အဆိုးမြင်မှုတွေပေါ်မှာအခြေခံနေတာဖြစ်တဲ့အတွက်ကြောင့်ခန္တီဟို့ကျင့်သုံးဖို့မပြောနဲ့နားလေဖို့လက်ခံဖို့တောင်းသိပြတော့မလွယ်ဘူး။ဟုတ်လား။ ဘမောကခုပြောနေတာလေးတွေကခန္တီပါရမီထဲမှာပြောခဲ့တဲ့အကြောင်းအရာလေးတွေကိုနည်းနည်းရှင်းပြီးတော့ပြောနေတာခန္တီပါရမီနဲ့တွဲပြီးတော့နားထောင်ကြည့်တဲ့။ခုခန္တီပါရမီထဲမှာထည့်ပြီးတော့မဟုတ်ပြတာလေးတွေကိုနှခန္တီမင်္ဂလာထဲမှာထည့်ပြီးတော့ခုဘမောကပြောနေတာဟုတ်လားဒါပါဒီကိုတိကျအောင်မှလည်းဆိုတော့အပိုင်းပြောပြီးသွားပြီနော်အဲ့လိုဆိုရင်ဆက်ပြီးတော့ဘမောတို့ပြောနေတာလေးတွေအဲ့ဒါကဘာလဲဆိုတော့ခန္တီဆိုတာသူတော်ကောင်းတို့ရဲ့အားဖြစ်တယ်ဆိုတာလေးကို နာလေစီခြင်းနာပေါ့ဘာဘုလိုတာကိုပြောကျင်လာဆုံးတော့ဘုံဘုံတို့အတိဉဏ်ရှိတဲ့လူတွေအထုသဖြင့်မြတ်စွာဘုရားရဲ့တော့အစုံမတာသနာတော်မြတ်အတွင်မှာတော့လူဖြစ်လာကြတဲ့ပုံကိုယ်တွေဟာအမြင့်မြဆုံးရည်ရွယ်ချက်လေးတွေရှိကြတယ်လို့ဘုံဘုံတင်ပါရဲအဲ့ဒါကဘာလဲဆိုတော့သူတော်ကောင်းဖြစ်ခြင်းနဲ့သူတော်ကောင်းတရားကိုသိခြင်းနဲ့တော့သူတော်ကောင်းတရားကိုသိခြင်းနဲ့ဆိုတာသူတော်ကောင်းဖြစ်ချင်တာပဲလေတော့ဒုက္ခခသိင္းညာနိဗ္ဗာန်ကိုမျက်မှောက်ပြုလိုတယ်တဏ္ဍရာဝဒုက္ခကလွတ်မြောက်လိုတယ် ဟုတ်လားသူတော်ကောင်းတရားကိုတိလို့တယ်စိတ်တွေငြိမ့်အေးသွားစေခြင်းတည်းစိတ်တွေမဆင်းရဲခြင်းမူတရားသိပြီးတော့ရင်ကျက်တဲ့ငြိမ့်အေးတဲ့เนาะအကောင်းမုံဆုံးချမ်းသာတဲ့လူတယောက်ဖြစ်ချင်တယ်ပေါ့ဒါအလွန်မမြတ်တဲ့ရည်ရွယ်ချက်ပဲရှိတဲ့တယ်เนาะဒီဥစ္စာဟုတ်လားအဲ့လိုသူတော်ကောင်းဖြစ်ချင်တယ်သူတော်ကောင်းတရားကိုတိချင်တယ်ဆိုလို့ရှိရင်သူတော်ကောင်းတယောက်ရအာဘာလဲဆိုရင်မြတ်စွာဘုရားဘယ်လိုဟောတော့ခန္တီလို့ဟောတယ်အဲ့တော့ဒီသုမကျက်ကလေးကိုဘုံဘုံတော့ဟာ ແລະກາຍຖ້າနိုင်ແມ່ສຸລູຊິຍເນາະກູ້ຍະບົວມາອະຍາຍີອະຊင်ປຽລາໄລແມ່ສຸເລອຸສາເລຍາຕັນດະຍາພິຊິຫາມມີຊິເຮົາຫຼາກູ້ວ່າແລ້ວໂຕດາກອງດະຍາກໍຕີຈິນແດສຸຍອີ່ອານະປີ້ສົງຫາມມີງາເລຕີຄັນມາພິເບບລູຊິນິມືເວພິພິງາຕີຄັນຈິນແດເນາະຍິນຊາຍແມ່ສຸເລອະ છીએ ກັນອັມຍင်ກະເລີພຸມຸໂນຄາຍມາຖ້າໃສຈິນແດດາແລ້ວໄປປ ્યો ລູດ စိတ်တို့လိုက်တာပဲများတယ်နော်ဒီအချိန်မှာသ í ခံရမဲ့အချိန်မှလားလို့တွေးမိခဲတယ်။စိတ်တို့เสียအတွက်ရင်ခန္တီယိုအမှတ်ကိုမရတော့ဘူးဟုတ်လားအဲ့ဒီအချိန်မှာသ í ခံခြင်းကိုများအမှတ်ရရင်ဘလောက်များကောင်းမှာမလို့။အော်ငါသ í ခံလိုက်မယ်။ခန္တီယိုမမေ့ဘူးဆိုလို့ရှိရင်ဘုံဘုံတို့ဘွားမှာဒေါသရဲ့နှိမ့်ဆက်တာကနော်တတော်ကြီးကိုတတ်တာရရမယ်။ဒေါသရဲ့နှိမ့်ဆက်ခြင်းရနေပြီးတော့တတော်ကြီးကိုဘုံဘုံတို့ကတတ်တာရရမယ်။ဟုတ်လားဒါကြောင့်မို့အာရကအားထဲမှာ နော်သူတော်ကောင်းတို့ရဲ့အာဟာအမြင့်မြတ်ဆုံးအတော့သူတော်ကောင်းတို့ရဲ့အာဟာဘာအားလုံးလို့မင်းခန္တီလို့ဖះရဟောတယ်ဟုတ်လားကလေးတွေရဲ့အာဟာငိုကျွေးခြင်းကြားဘူးတယ်နော်တေဥ္ဇာနော်အမျိုးသမီးတွေရဲ့အာဟာအမြင့်တော်သားထွက်ခြင်းနဲ့အဲ့ဒါအမျိုးသမီးဖြစ်တဲ့လူတွေသတိထားဒါဖះမဟုတ်ဖဲနဲ့မဟုတ်ဘူးနော်စိတ်သေးရခန္ဓာကြီးမရှိတဲ့အခါကျတော့စိတ်တွေကညှ့တဲ့အခါကျတော့နည်းနည်းလေးနဲ့ကိုပဲဖြစ်နေတော့ပေါက်ကွဲနေတယ်မကျင်တဲ့ချက်တွေကိုပြခြင်းနေတာပေါ့နော်တဲ့အမျိုးသမီးတွေရဲ့အာအမြင့်တော်သား လူဆိုးတွေရဲ့အာလက်နဲ့နော်ရှင်ပင်ရဲ့အာကအစိုးရချင်းနဲ့လူမိုက်တွေရဲ့အာကဲ့ရဲ့ချင်းနဲ့အံကျန်ကြပါမသူများအပြစ်ရှာကဲ့ရဲ့တဲ့လူမိုက်ရဲ့အာကိုအသုံးချရတာသူများကိုအပြစ်မြင်တိုင်းအင်းငါလူမိုက်ဖြစ်နေပါလားလို့စဉ်းစားမိဖို့လိုတာပေါ့နော်ပညာရှိတွေရဲ့အာကတော့အကျိုးရှိမရှိကိုနော်စဉ်းစားသုံးသပ်ခြင်းဘုဒ္ဓတာရှိတဲ့လူတွေရဲ့အာကတော့အဖန်ဖန်ဆင်ခြင်ခြင်းဟောနောက်ဆုံးသူတော်ကောင်းတွေရဲ့အာကြတော့တိခဏ်ခြင်းလို့ရွှေရောင်ပြားဟောဟုတ်လား သမ ्यास ဝဘုရားကရှေ့ရည်စံပြအနေနဲ့အများကြီးเนาะကျင့်သုံးပြသွားတာတိုက်တွန်းနှိုးဆော်သွားတဲ့အပိုင်းတွေအများကြီးရှိတယ်ဒီဒေသလေးနဲ့ဆက်ဆက်ပြီးတော့ပြောရမှာဖြစ်လို့ရှိတယ်เนาะဆိုရပါဆိုပုံမှန်တို့လူတိုင်းကြားဘူးနေတဲ့ဟောမာဂန္ဒီဆိုတဲ့เนาะမိဖုရားဟုတ်လားဖေအီမာဂန္ဒီမေအီမာဂန္ဒီသမီမာဂန္ဒီဟုတ်လားမိဘနှစ်ပါးသမ ्यास ဝဘုရားရဲ့ခြေတော်ရာကိုတွေ့တဲ့ခါမှာကြားဘူးတယ်မုလာတီဇာလန်းလေးကို ဟုတ်လားအဲလူဆိုရင်စကြဝဠာမဖြစ်မယ်ယဟန်ဆိုရင်ဘုရားဖြစ်မယ်ဟုတ်လားအဲအဲ့ဒါ ਨੇ ဒဂါကြီးကသူ့တမီးနဲ့ bê းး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 း အဲ့လိုပြောတာသူတို့တရားတို့ရဖို့အတွက်မျက်စွာဖ ያ အဲ့လိုပြောလိုက်တာဒါပေမဲ့သမီးဖြစ်တဲ့မဂဏီကအဲ့ဒါကိုမဖြစ်တော့အနာကြီးနာပြီးတော့တော့သူဥဒ္ဒေနာမင်းရဲ့မိဖုရားဖြစ်တဲ့အခါကျတော့မျက်စွာဖ ያ သူတိုင်းကြီးကောတံမီကိုကြွားသွားတဲ့အခါမှာခိုးတော့မှရံညိုအဲ့ဒီမှာသူအသုံးချတာပေါ့နော်လူဆိုးတွေအယက်သမားတွေငှားပြီးတော့မျက်စွာဖ ያ ကိုမပလုတ်ခိုင်းတာတော့ဆဲခိုင်းတာနှီးမျိုးစုံမကြောက်မနာတာတွေဆဲခိုင်းတာအဲ့ဒီမှာရှင်အန္နာကစိတ်ပြည့်ဟောအလွန်ရိုင်းတဲ့လူတွေတဲ့ရလည်းမဟုတ်နှစ်ရလည်းမဟုတ်ဆဲနေကြတာ အဲ့ဒါနဲ့မြတ်စွာဘုရားဒီလိုရိုင်းတဲ့နေရာကိုတပည့်တော်တို့နှွံ့ထားခဲ့ကြပါဘူးသွားကြပါဘူးတခြားတဲ့နေရာကိုအဲ့ဒါမြတ်စွာဘုရားအာနန္ဒာအဲ့ဒီတခြားတဲ့နေရာကဆေးကြမဲ့ဆိုရင်ကဘယ်လိုလုပ်မလို့လို့မေးတယ်။ပြီးတော့မြတ်စွာဘုရားမဆေးတဲ့နေရာနောက်တဲ့နေရာထပ်ရွှေ့မပေါ့ဗျာအဲ့ဒီမင်းရွှေ့တဲ့နေရာကရောထပ်ပြီးဆေးကြမဲ့ဆိုရင်ကမင်းဘယ်လိုလုပ်မလို့ထပ်ပြီးရွှေ့မပေါ့ဗျာအာလောကမှာအဲ့လိုလုပ်လို့မရဘူးတဲ့ဒီနာဖြစ်တဲ့ပြဿနာကိုဒီနာတွင်ငင်းအေးအောင်ဖြေရှင်းသင့်တယ်ပေါ့ वला ထွက်ပြေးလို့လောကရံတရားတွေကလွရုထုံးစံမရှိဘူးအဲ့လိုများစွာဘုရားအမိန့်ရှိပြီးတော့ဂါထာ၃ပုဒ်ရှင်အနန္ဒာကိုအကြောင်းပြုပြီးတော့အဲ့ဒီမာဂန္ဒီမိဘရားဆေးရတာကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောခဲ့တာရှိတယ်အာဟန္ဒာဘောဝသင်္ကံမီစပတောပတိတန်တရအတိဝါကြံတိတိတ်ခိတ္တံဒုတ်တိလိုဟိမဟုတ်စနောဓမ္မတို့သင်ပေးထားတာတဲ့ဒီဂါထာလေးပါတယ်နော် နာဂောဆင်မြောင်ကြီးဒီသင်္ကမေဆင့်မြေပြင်၌စပတော်လင်းညို့မှာပဋိတ္တမိမိတို့ကြာလာသောတရံမြားကိုတိတိခတိဤဝသ í ခန့်တကယ်တို့အဟံငါဖျားသည်အတိဝါကြံမထီမဲ့မြင်ပြောဆိုသောစကားအပေါင်းကိုတိတိခိတ်တန်တ í ခန့်အာတဲ့ဘဟုဇနောမြားဆိုသောလူအပေါင်းတို့သည်ဒုတ်တီလောဒုတ်တီလာတာဒီတဲ့နော်စစ်ပွဲမှာနော်ယင်ဆိုင်ဆင်နွှဲနေတဲ့ဆင်မြောင်ကြီးဟာရန်သူတွေပြစ်ခတ်လိုက်တဲ့မြားတွေကိုကျင့်ကျန့်ခိုင်းကြီးရက်ပြီးတော့တ í ခန့်သလိုမျိုး ဟုတ်လားပွင့်ကျင်ံပြောလာတယ်ဘလို့စကားតាមဲဖြစ်ဖြစ်ငါဟာတိခံပဲဘာဖြစ်လို့တုံးဆိုတော့လောကကြီးဟာမဆောင်စည်းကြတဲ့လူတွေပဲများတာတဲ့ဒုတ်တိလဟိဘဟုဇနောတဲ့လူအများစုကဒုတ်တိလဆိုတာမဆောင်စည်းတာကိုပြောတာဟုတ်လားတိလမရှိကြဘူးကာယကံဝင်လဲမဆောင်ထင်းတဲ့လူပဲများတယ်လောက်ချင်ရလုတ်ဝဇီကံဝင်လဲမဆောင်ထင်းတဲ့လူတွေပဲများတယ်ပြောကျင်ံပြောတယ် ဒါဒီလိုလောကကြီးတဲမှာတိခဏ်ချင်းလက်နှက်ကိုမကိုင်းစွဲလို့တော့ဘယ်လိုမှအမြင်ပြမဟုတ်ဘူးဆိုတော့အမြင်ခိုင်ခိုင်မှာမဖုန်းကုန်တော့မှာရှိရမယ်เนาะအလွန်ကောင်းတဲ့ဥမှာဟုတ်လားဒန်တန်နယံတိသမိဒိန်ဒန်တန်ရာဇပီရိုဟတ္တိဒန်တော့တေထောမနုတ်တေတုเนาะယောတိဝါကြံတိတိခတိအံဒီဂါထာလေးလည်းကောင်းတယ်ဒုတိယပြောတာအတိပဲပါတော့ဆိုလူရီဟာတဲ့ဆင်တို့မြင်းတို့လူ जा တဲမှာစီးပြဆိုရင်ယင်ကြီးတဲ့ဆင်တွေမြင်းတွေကိုပဲစီးကြတာဘုရင်ရလည်းပဲ တိုင်ကလှည့်လေပြီးတော့စီဘီဆိုရင်လေယင်ကြီးတဲ့ရှင်တို့မြင်းတို့ပဲစီးတယ်။ရိုင်းနာတွေကိုစီးလို့ပဲရမှာတော့။ဟုတ်လား။အဲ့ဒါလို့ယင်ကြီးတဲ့ရှင်တွေမြင်းတွေဟိုစီးကြတယ်ဆိုတာယင်ကြီးမှုရတန်ဖိုးကိုဘုရားမြင်အောင်ဥပမာပေးတာ။အဲ့လိုပဲတဲ့လောကမှာဘလူလူဟာအမျက်ဆုံးလဲဆိုရင်ယင်ကြီးတဲ့လူဟာအမျက်ဆုံးတန်ဖိုးအရှိဆုံး။သာရှင်ရိုင်းမြင်းရိုင်းနေတဲ့ရှင်ယင်မြင်းနေနေရအများကြီးတန်ဖိုးရှိတယ်။ဘာမှမဆိုင်ဘူးပေါ့နော်။အဲ့လိုပဲယင်ကြီးတဲ့လူဟာလောကကြီးမှာအမျက်ဆုံးဘလူလူဟာယင်ကြီးတဲ့တော့ဆိုရင် ပြောလာတဲ့အခြေအနေတွေကိုတိခန်နိုင်တဲ့လူဟာယဉ်ကျေးတဲ့လူပဲတဲ့။เนาะစောကမော်ကပြူလာတဲ့ချိန်မှာတိခန်နိုင်တဲ့လူဟာဘာရောယဉ်ကျေးတဲ့လူအဲ့ဒီယဉ်ကျေးတဲ့လူဟာလူတွေတဲမှာသူဟာအမျက်ဆုံမဲတဲ့ဒံတော့တစ်ထောမလုပ်တဲ့သူ။ဟုတ်လားတိခန်နိုင်တဲ့လူဟာလူယဉ်ကျေးလူယဉ်ကျေးဒီအမျက်ဆုံလို့ဒီလိုပြောတာ။သဘောပေါက်လား။ဆက်ပြီးတော့မြတ်စွာဘုရားကเนาะအတ္တဒါတအတ္တလိုမြင်းတို့တိလကောင်။အာဇဏိယာစအာဇဏိမြင်းတို့တိလကောင်။ အိန္ဒြဝါစသိန်းတို့မြင့်တို့ဒီ၎င်းကုံစတာစကျိုးကြတဲ့မြည်တဲ့ကုံတော်ဝါတောင်ထွတ်တောင်ကိုွေးတို့နဲ့မြွေလျော်တဲ့ကုံတော်မဟာနာကာစစင်းမြောင်ကြီးတို့ဒီ၎င်းဒန္တာရင်ကြီးကုံမတတယ်ဝရမျက်ကုံဤအတ္တဒန္တာရင်ကြီးသောကိုသိစိတ်ရှိသူတို့ဒီတတော်ထွန်ကြီးသောစင်းမြင်းတို့တဲ့ဝရံမြတ်လာတည်တာဒီ့။ဟုတ်လား။အလုံးကိုရင်ကြီးလိမ်မာတဲ့ဆင်းလိမ်မာမြင့်လိမ်မာတယ်။နော်ဘလောက်တန်ဖို့ရှိတယ်ပြောပြော။ဟုတ်လား။ကိုသိစိတ်ကိုဆုံးမလို့သောတဝါသီခခံနိုင်စွမ်းဒီမြင့်လို့ ဘာတုံပြန်မှုမှမရှိတဲ့ယင်ကြီးတဲ့လူကသာလေတကယ်တမ်းကအဲ့ဒါဒီထည့်တာလွန်ပြီးတော့မြက်တေးလို့မျက်စွာပြန်ဟောတာဟုတ်လားဒါကြောင့်မို့လို့ဒီဆင်ပြောင်းကြီးကအာအာကြီးတဲ့အခါကျတော့နော်ဒီလက်နဲ့တွေကိုသူကမလုပ်နိုင်တော့သီးခံနိုင်တယ်ခံနိုင်ရည်ရှိအဲ့လိုပဲဖုံဖုံတို့ကနော်ခံတီအာမြင့်အောင်ကိုကိုကိုမြင့်တင်ထားမယ်ဆိုလို့ရှိရင်မဖြစ်နိုင်တော့အင်းသီးအသီးခံစရာအရာတွေနဲ့တွေးလာတဲ့အခါမှာသီးခံနိုင်လိမ့်မယ်ပေါ့ ဒါအားရှိဖို့တော့အရေးမကြီးဘူးလားအရေးကြီးတယ်။ဒါကဘုံဘုံတို့အာဂဏိနဲ့ပတ်သက်ပြီးတော့ပြောပြနေတာလေးမှတ်ထား။နောက်ထပ်ပြောပြနေတာကဟိုဒါလည်းပဲလူကြားထဲမှာအလွန်ကိုကြာပုနာဝများတဲ့အကြောင်းအရာတစ်ခုပေါ့နော်။ညဆောပြရဲ့လက်ထက်ကဘာရာဒာဇပုံနာမျိုးတွေဆိုတာရှိတယ်။သူတို့ကပိုက်ဆံလဲပေါ်တယ်ပညာလဲတက်တယ်နည်းနည်းအမျိုးမြတ်တယ်ဆိုပြီးတော့ manned နည်းနည်းကြီးကြတယ်ပေါ့နော်။ အဲ့တနေ့တော့သူတို့အမျိုးတွေကရဟန်းပြုကြတာတွေများတဲ့အခါမှာသူတို့ကမြတ်စွာဘုရားရဲ့အပေါ်မှာမခံမရနိုင်ဖြစ်ကြအောင်ပေါ့ဟုတ်လားအဲ့ဒါနဲ့အဲ့ဒီပုံသားတယောက်ကမြတ်စွာဘုရားကိုလာပြီးတော့ဆဲတာဆဲလို့မှသူ့ကိုအကောသပါရဒါဆာလို့နာမည်ပေးတာနဲ့တို့ရရဲ့လာပြီးတော့ဆဲတာဆဲတာမှသူကစီစဉ်ပြီးတော့ကိုဇကားတွေကိုဆဲမဲ့ဇကားတွေကိုနာအောင်အမျိုးမျိုးစီစဉ်ပြီးတော့ကိုစနစ်တကျလာဆဲတာသူကအဲ့ဒီမြတ်စွာဘုရားတိုင်းမဲ့နားထောင် သူဆဲလို့မောသွားပြီပြီးသွားပြီဆိုတော့မှာပုံနာပြီးပြီလမ်းပေါ့เนาะအဲ့ဒီမှာတင့်ဟောငါမေးမေတကယ်လို့တင့် ਈ မှာဧည့်တယ်လာဧည့်တယ်လာတက္ကမသင်ကစားတဲ့ဟာတောက်ဆရာတွေတည်မေပေါ့เนาะအဲ့လိုတည်တဲ့ချိန်မှာဧည့်သည်ဟာမစားဘူးဆိုလို့ရှိရင်အဲ့ဒီတင်တည်ထားတဲ့စားတဲ့ဟာဘယ်သူရတော့လို့မေးတယ်ဧည့်သည်ဟာမစားဘူးဆိုရင်တော့တပည့်တော်တည်ထားတာပြီးတော့ပဲရမှာပေါ့အေးတဲ့အဲ့လိုဆိုရင်မင်းအခုငါဆဲရထားတာတွေငါအဲ့ဒါမယူဘူးတဲ့ငါလက်မခံဘူးပေါ့เนาะငါမယူတဲ့အဲ့အတွက်ကြောင့်မို့လို့ အဲ့ဒါမဲမဲပြန်ရမှာစဉ်းစားနော်ဒီစကားလေးတွေကိုစဉ်းစားနော်ဒါလူတိုင်းကြားမှုတယ်ဟုတ်လားငားမယူရင်အ तें ဟာဖြစ်မှာပဲအ तें တဲထားတာဟုတ်ဓာကြီးရဟုတ်လားတင်းငါးကိုတဲထားတော့မှန်တယ်ငားယူရင်တော့ငါးဟာဖြစ်မှာနော်ငါမမီဘူးဆိုရင်တော့တဲထားတဲ့တင်းဟာပဲဖြစ်မဲ့ဆိုတဲ့အသေးပဲပေါ့အဲ့လိုမျိုးဆော်ဘဲကအမိန့်ရှိပြီးတော့အင်းအတော့သူကမျိုးဆော်ဘဲဟိုတောင်းပြန်ဆွဆွဲသေးတယ် အဲ့တင့်ကိုကိလေသာကုန်ခန်းနေပူဇော်ထုခံတိုက်တယ်လို့နော်လူတွေကထင်ကြတာပေါ့တင်ရအခုငါတို့လေးပြောတာနဲ့ဒေါသတွေဖြစ်ရသလားပေါ့အဲ့မှာမျက်စွာဖက်က तू ဒေါသမဖြစ်ပါဘူး तू လူလူဒေါသဖြစ်လို့ဘာအကျိုးရှိမှာလို့ပေါ့နော်အဲ့မှာမျက်စွာဖက်ကသူ့ကိုအဲ့ဒီမှာဂါထာ၄ပုထောတာတွေကဘုံဘုံဂါထာ၃ပုတော့ပြမယ်နော်မပြောတော့အောင်ဆိုတော့တတ်သေးဝတေနာပါပိယောယောဂုတ်တံပရိကုတ်ဇတိဂုတ်တံအပရိကုတ်ဇံတော့သင်္ကာမံစီတိဒုဿေယံအဲ့ဒီဂါထာလေးတွေလည်းကြက်ထားစရာကောင်း ရအကျဉ်သူသည်ကौဒ်အမျက်ထွက်သည်ကိုပဋိကုတ်စသည်တုံ့ပြန်အမျက်ထွက်ဤတတ်သေးဝထိုတုံ့ပြန်အမျက်ထွက်သူဤတာ ਨੇ တေနာထိုတုံ့ပြန်အမျက်ထွက်ချင်းကြောင့်ပါပိယောယုံမာချင်းသည်ဟောတိဖြစ်ကौဒ်အမျက်ထွက်သူကိုအပဋိကုတ်စံတော့တုံ့ပြန်အမျက်မထွက်သည်ရှိသောဒုစင်အောင်းနိုင်ရသောသင်္ကာမန်ဆစ်ပွဲကိုဇေတိအောင်းနိုင်သည်မြည်ဤဟုတ်လားလူတယောက်ကစိတ်တူပြီးတော့ကိုလာပြောတယ်ဆိုလဲဆိုရပါဘူးအဲ့ဒါကိုကသူ့ကိုပြန်ပြီးတော့စိတ်တူမယ်ဆိုလို့ရှိရင်သူ့ထက်ကိုကပို့ပြီးတော့ຊိုးသွား၏တဲ့ तू အမြင့်ထွက်လာတဲ့ခါမှာကိုကအမြင့်မထွက်ဖဲနဲ့နေနိုင်မယ့်ရွှင်တော့အလွန်အောင်နိုင်တဲ့စစ်ပွဲကိုအောင်နိုင်တယ်လို့ဆိုရတယ်အဲ့တော့ဒီနေရာမှာ तू အမြင့်ထွက်လို့ကိုအမြင့်ထွက်တာကိုဘာလို့ तू ထဲကိုကပို့ပြီးတော့ရုပ်မာတယ်ဆိုးတဲ့လူတယောက်ဖြစ်သွားတယ်လို့ဆိုရတယ်လေအဲ့ဒါလေးကစဉ်းစားရတဲ့ကောင်းတယ်စဉ်းစားကြည့်သင့်တယ်နော်ပြောတာဟုတ်နားထောင်ပြီးတော့ဟုတ်မှာပဲလို့အလွယ်လေးလက်မခံလိုက်စီခြင်းပေါ့နော် तू ကကိုကိုစိတ်တော်လို့ဒေါသထွက်လို့ကိုကပြန်ဒေါသထွက်တယ်ဘာလို့လဲကိုကသူ့ထဲပို့ပြီးတော့ဆိုးတယ်လို့ပြောရတော့ အဲ့ဒါသဘာဝကြကြစဉ်းစားကြည့်။သူဒေါသဖြစ်လာပြီ။ကိုကိုလားဆိုတယ်ဆဲတယ်ဆိုရင်သူ့မှာပင်ပန်းနေတာကိုကိုမြင်ရတယ်။သူရဲ့နှုတ်ကမဟုတ်တာတွေထွက်ပြီးတော့သူယုံညံ့နေတဲ့အောက်တန်းကြအနေနဲ့ဆိုတာကိုမြင်နေရတယ်။တနည်းပြောရရင်တော့ဒေါသကြီးရသူ့ကိုနှိပ်စက်လို့သူကမလို့တင်တာလှုပ်ပြီးတော့မပြောတင်တာပြောပြီးတော့စိတ်ထဲမှာလဲပူးနေတယ်လောင်းနေတယ်ဆိုတာတိတယ်။ပြောရရင်ဒေါသနှိပ်စက်လို့သူဟာစင်းရဲသူတစ်ယောက်ဖြစ်နေတာ။စင်းရဲလွန်းလို့မခံနိုင်လို့ကိုကိုလားဆိုတာ ไอ้สุเร่สัวตะแกนงูบย่าล่ะเนี่ยตိတ်ไม่ทูกู तू ไม่คันနိုင်လို့ကိုลาပြောတာงูတယ်ဆိုလဲမคันနိုင်လို့ငိုတာပဲလीအဲ့တော့ तू မှာအဲ့တလူဒေါသနှိပ်ဆက်လို့ဆင်းရဲနေတာကိုกูตีပါလျက်แกเนี่ยกูว่าလဲ तू ณีသူဒီဒေါသကြီးကိုกูအတန်တန်မှာဖြစ်တာကိုလက်ခံတယ်ဆိုလို့ရှိရင်ဟာกูကပုံမိုက်ရာယောက်သွားပေါ့တဘောပေါက်လားအဲ့လား तू မှာဒေါသကြောင့်ဆင်းရဲနေတာกูတွေ့နေငါ့ရှည်တင်กูဒီမှာတက်တဲ့ကြီးတွေ့နေတယ်အဲ့ဒါကိုกูကဟဲ့ငါတော့ဒီ တော်သားဂျင်အနေနဲ့လွတ်အောင်ရှောင်မပဲလို့မစဉ်းစားပါပဲနဲ့ကိုကလည်းပဲအဲ့ဒီတောသားနှိမ့်ဆက်တာကိုပဲထက်ပြီးတော့မပလုပ်လိုက်တော့ခံယူလိုက်တယ်ကိုရှိရင်အရှိတောက်လို့လူလိမ်ပြီးတော့ဟာသေးနေတာဒါတူရဲ့တဲ့နဲ့အဲ့ဒီအရှိကိုကိုကတေမန်းတိရဲ့တဲ့နဲ့မပလုပ်တော့ထက်တော့အရင်တောက်တဲ့လူနဲ့နောက်တောက်တဲ့လူကဘယ်သူကပုံမိုက်လဲနောက်တောက်တဲ့လူကပုံမိုက်ရောတေမန်းတိရဲ့တဲ့နဲ့သူကတောက်တယ်ဟောအဲ့ဒီဥမာနဲ့ရှင်းကြည့်နော်ဒါကြောင့်တောသားထွက်တဲ့လူကပြန်တောသားထွက်တယ်ဆိုရင်နောက်တောသားထွက်တဲ့လူကရုပ်မာတယ်လို့ဘုရားအဲ့လိုဟောတယ် အစ yếu མ་ ကြီးရှိတာယူဆိုလိုတာတော့မဟုတ်ပါဘူး။ तू ပို့ဆိုးတယ်ဗောနော။အမှန်ဆိုရင် तू ဟာသင်္ကန်းသာယူသင့်တယ်ဆိုတဲ့အတိတ်ပဲမြို့ဘုံကတော့အလိုတွေးကြည့်တာ။ဒါပေမဲ့ခက်တယ်။ तू မြတ်ကိုစိတ်တို့လိုက်မရှိကိုကလည်း तू မြတ်ကိုအော်တိုမက်တစ်ပြန်ပြီးတော့မလုပ်တော့တူတာပဲ။ဒါပေမဲ့အဲ့ဒီအချိန်မှာမတူအောင်လို့ဖို့ဆိုတာလွယ်မလား။မလွယ်ဘူး။ဒါကြောင့်မြတ်စွာဘုရား तू စိတ်တူလာတဲ့အချိန်မှာကိုစိတ်မတူအောင်မြန်နေနိုင်မယ်ဆိုရင်တော့အလုံးအောင်နိုင်ခဲ့တဲ့စစ်ပွဲကိုအောင်နိုင်တဲ့လူပဲတဲ့။စစ်ကရှုံးတာများလားအောင်တာများလား။ ရှောင်းနာမြာเนาะအေးန်းလေလုရှုံးနေတာပဲဒီရှိပွဲရတော့တော့သူဒေါသမဖြစ်ဖဲနဲ့ကိုနည်းနည်းလေးကိုမှန်တာလေးပြောရင်ကိုကိုကမဖြစ်နေရဆိတ်ကတိုးနေပြီเนาะဟုတ်လားဆက်ပြီးတော့မြတ်စွာဘုရားဟောတယ်။ဥပိ္ပိနမတ္ထမတ္ထံစေတ္တိအတ္တနောသပရတ္တသပရံတံကုပိတံညတ္တဝါယောတတောဥပတ္တမတိဟော။နော်ပရံတံကုပိတံညတ္တဝါယောတတောဥပတ္တမတိလူတယောက်စိတ်တူလာတာကိုကိုမြင်တယ် မြင်တဲ့အခါကျကြည်စန်းစိတ်တော်တော်သူဆင်းရဲနေပြီငါတော့စိတ်မတို့အောင်တတိထားမှဖြစ်တော့မယ်သူဒုက္ခရောက်နေကြည်ပြီးတော့ကိုယ်လည်းဒုက္ခမမြအောင်မလုပ်တော့တတိထားပါတော့နော်ပရံတန်ကုပိတံညတ်တော်ာသူများစိတ်တော်တာကိုသိပြီးတော့ရောတတော်ဥပဒ္ဒမတိတတိနဲ့ကိုယ့်ကိုယ်ကိုငြိမ်သက်အောင်ငြင်းအေးအောင်လုပ်နေဟုတ်လားအာတိခဏာကိုပြောတာနော်အဲ့လိုဆိုလို့ရှိရင်တဲ့အတ္တနောသပရတ္တသမိမိ ਈ လောင်တစ်ဘာ ਈ လေကောင်ဥပိဏနှစ်ဦးနှစ်ဦးဆောင်တို့ ਈ အဋ္ဌံအကျိုးစီးဝါကိုဆက်ရတိကျင့်သုံးတည်မီဟော သူများစိတ်တူတာကိုမတူဘဲနဲ့ကိုယ်ကသတိလေးထားပြီးတော့ငြင်းအေးအောင်နေလိုက်တဲ့လူဟာကို့အွယ်ရောသူ့အွယ်ရောအကျိုးရှိအောင်ကျင်သုံးရောက်တယ်ဘလောက်ကောင်းတဲ့ဒေသနာလဲစဉ်းစားကြည့်ဟုတ်လားသူများစိတ်တူတာကိုပြန်ပြီးတော့မတူဘဲနဲ့ငြင်းအေးအောင်နေတဲ့သူလူဟာကို့အွယ်ရောသူ့အွယ်ရောအကျိုးရှိအောင်ကျင့်ရောက်တယ်ဟုတ်တယ်သူစိတ်တူလို့ကိုယ်ပြန်စိတ်တူမယ်ဆိုရောကိုယ်စိတ်တူလဲသူကပြန်ပြီးတော့တူပြီးတော့ဓောဒတိမီးတော့ကြီးရပါဖြစ်လာမှာတော့ ကြီးလာမယ်ဒီစက်ဝန်းကြီးကမရဖဲနဲ့လဲနေတော့မှာเนาะလေပါများရင်အချိန်ကောင်းလာမယ်သဘောပေါက်လားတယောက်နဲ့တယောက်ရံဖြစ်လို့ပြီးဘူးဆိုတော့အဲ့ဒါပဲလေအစားတော့သူဒေါသနဲ့နေဖြစ်တယ်သူဒေါသနဲ့နေဖြစ်လို့ကိုကလည်းမခံနိုင်ဒေါသဖြစ်တယ်ဟာကို့ဟာကြောင့်သူကလည်းပြန်ဒေါသဖြစ်ဟာတခါတည်းမဖြစ်ကုန်လို့ဒေါသတွေလဲသွားတယ်မဟုတ်နော်အဲ့ဒါနှစ်ပတ်လုံးဘာဖြစ်ကုန်ပြီတုန်းအချိုးမဲ့ကုန်ပြီပေါ့နော်မပြောတင်တာတွေပြောမယ်မလို့တင်တာတွေလုပ်မယ်နောက်ဆုံးရိုက်မယ်နှက်မယ်တတ်မယ်ဖျက်မယ်အဆင့်ထိလေ အောက်ချင်းရောက်သွားနိုင်တယ်အဲ့လိုနီးနေပဲရောက်သွားကြတာပဲမဟုတ်လားအဲ့ကြတော့အကျိုးမဲ့တာထင်ရှားသွားပြီအတော့ကောတကယ်လို့သာတီးခံလိုက်မယ်ဆိုရင်အဲ့ဒီလိုနောက်ဆက်တွဲမညှော်မနှိုင်းလောက်အောင်ကြီးမားတဲ့ဒုက္ခတွေအပြစ်တွေကဘာဖြစ်သွားမှာလဲရက်တက်မိတာဖြစ်သွားမေးဟုတ်လားဒါကြောင့်မြတ်စွာဘုရားတီးခံတဲ့လူဟာကို့အကျိုးရောသူ့အကျိုးရောနော်ဒီလူနှစ်ယောက်လုံးရဲ့နှစ်ဦးစုံတို့ရဲ့အကျိုးကိုကျင့်သုံးရောက်တယ်လို့အဲ့လိုတောင်းဟောတာ တော့កောင်းនៅเนาะだចောင်းទුមាឲ្យទៅយកកូនឲ្យទៅអាចោចရှိအောင်ទីខានញាតាហោបបងនោះទៅយកតំបោថាឲ្យពីជិនទៅណៃអោអធោអាមែបို့ហូឡាឧបេនតីកេសន្តានអតនោសាប្រន្តសសាសាណមញ្ញន្តីបាលោតិយេធម្មតអកោវីតាថាတော့លោកវុញាសរបស់ភាຕົងតាប់យ៉ាអဲ့ដល់លូទេទីខានណែលូតិយកកเนาะដោតថាថើយអាចោចមិនရှိវលូទីពីរដោតមិនថើអំថេញနေទេលូតិយកเนาะអីលូបាដល់ទូឲ្យយកកូនឲ្យយក အကျိုးရှိအောင်လို့အဲ့ဒါကိုမျက်စွာဖက်ကဘလို့တင်စားဟောတော့ဥပိ္ပိနတိကိတ်စန္ဒန်နှစ်ဖက်စလုံးကိုဆီးကူတဲ့လိုတဲ့ကိုကိုကိုလည်းဆီးကူတာဒေါသယောဂါကနေပြောက်သူ့ကိုလည်းပဲနောက်ထပ်ဒေါသမီးတွေမတောက်ပါလေနဲ့ရေနဲ့ငိမ့်ပေတဲ့ဒေါသယောဂါကိုတေးပါသေးဆိုတော့သူ့ကိုလည်းပဲဆီးကူဟုတ်လားနော်ဥပိ္ပိနတိကိတ်စန္ဒန်အတ္တနောစာပရဒသကိုရောသူ့ရောနှစ်ဦးစလုံးကိုဆီးကူပေးတယ်ဒီခံတဲ့လိုပါ အဲ့ဒါတော့မြင်းမြတ်တဲ့အလို့ကိုလုံးနေတဲ့လူကိုတဲ့ဇဏမဉ္ဇန်တိဘာလို့ဒီရေဓမ္မတအာကိုဝိတာတိခဏ်ကြီးရယ်ဆိုတဲ့သူတော်ကောင်းတရားကိုနားမလည်ကြတဲ့သဘောမပေါက်ကြတဲ့လက်မခံနိုင်ကြတဲ့မိုက်မဲတဲ့လူတွေကဒီလူဟာလူအပါလူတုံးပါလူမိုက်ပါကွာလို့တောင်းထင်ကြတယ်ပြောရတယ်တဲ့အဲခင်လောကဒီတိုင်းဖြစ်နေတာနော်တိခဏ်တဲ့လူကိုတော့မဟုတ်တယ်လို့ပြောတော့မိုက်မဲတဲ့လူအတယ်လူနော်လှုပ်တဲ့လှုပ်တတ်တာမလှုပ်တဲ့လူ ရရဒီခံတယ်လို့ဘယ်ဖြစ်မှာတော့ဆိုတဲ့အမြင်ဆိုလာအဲအဲအဲ့ဒီအကျုံးဝင်နေတာပဲသူတော်ကောင်းတရားကိုမတိလို့တဲ့တဲ့ပြောရရင်ဒီခံခြင်းကိုအပြစ်မြင်နေကြတဲ့လူတွေအများကြီးရှိရဲ့နော်ကျင့်သုံးဖို့ကိုမပြောနဲ့နားလဲဖို့ကိုမလွှဲတာပေါ့ဟုတ်လားနားလဲဖို့မလွှဲတော့ကျင့်သုံးဖို့ဘယ်လိုမှမဖြစ်နိုင်ဘူးအဲ့တော့သူဘာဖြစ်တော့ဆိုတော့သူမကျင့်သုံးနိုင်တာမကျင့်သုံးနိုင်တာနဲ့မဟုတ်တော့ပါပဲနဲ့ကျင့်သုံးနေတဲ့လူတွေကိုတော့လူအ့လိုထင်ပြီးတော့အ되ပဲမရှိတာတွေလုံနေတဲ့လူလို့တော့ထတ်ပြီးတော့ထင်တယ်အမှားတွေက ဆဆဆဆက်ပြီးတော့ဖြစ်သွားတာတော့ဖြစ်သွားတယ်။သဘောပေါက်ရလား။เนาะကိုမကျင်သွုံးဦးနေမကဘူးကျင်သွုံးတဲ့လူ ਉਹ ပါအသုံးမချဘူးလို့ထင်သွားတော့တာပေါ့။ဟုတ်လားဒါဘုရားမြတ်စွာဘုရားဟောတာเนาะတိခဏ်ချင်းဖြင့်နှစ်ဖက်သားကိုရှီးကုနေတဲ့လူကိုပဲသူတော်ကောင်းတရားနားမလဲတဲ့လူတွေကလူအရတွေလူမိုက်တွေလို့ထင်နေကြတာအားဟုတ်လားအဲ့တော့တို့တို့ပြောရရင်အဲ့ဒီတက္ကရာမြတ်စွာဘုရားကိုလာဆဲတဲ့ကเนาะအကျွတ်တရားရည်ဟုတ်လားအဲ့တော့ဒီဒေသနာလေးကလည်းပဲမှတ်သားစရာအများကြီးကောင်းတယ်ပေါ့နော်။ ဒီစီလာပြီးတော့เนาะကိုတည်တယ်ကိုမစားဘူးဆိုရင်သူ့ဟာပဲဖြစ်မယ်ဒါလူတိုင်းကြားဘူးတဲ့အကြောင်းအရလေးမှတ်သားเสียရလဲအလုံးကောင်းပါတယ်ဟုတ်လားဒါကြောင့်စိတ်တူကြတွေကိုမယူမိဖို့အရေးကြီးတယ်ပေါ့ဟုတ်လားဒါအသိခံခြင်းတရားနဲ့ပတ်သက်ပြီးတော့ဘုန်းဘုန်းတို့မြတ်စွာဘုရားရဲ့အမြင့်တွေကိုပြောပြရနော်ဈားထဲမှာဘုန်းဘုန်းကဗာလေးပြောဖို့စီစဉ်ထားတော့ဆိုတော့တော့ရွှေချင်းစလိုကြီးရဲ့အစုံမှရှိတယ်အဲ့ဒါခန္တီသံဝရကထာမှာအများကြီးရေးတာရှိတယ် တိပ္ပဉ္စဒီပင်ကိုလှဲမယ်ဆိုလို့ရှိရင်အဲ့ဒီတိပ္ပဉ္စကမလဲမချင်းသူ့ကိုလှဲတဲ့လူပဲအရေးနဲ့အေးများနေတယ်ဘလောက်ကောင်းတဲ့ဥမာတွေတော့နောက်သူတော်ကောင်းတို့ရဲ့သဘောထားဆိုတာအဲ့ဒီတိပ္ပဉ္စနဲ့တူတယ်လို့ပြောခြင်းだเนาะနန္တာတုံများဟာမီးရှို့ပြီဆိုရင် तू ပြာကြမသွမချင်းသူ့ကိုမီးရှို့တဲ့လူအနံ့ဖြင့်မွှေးစေတယ်သူပြောခဲ့တဲ့စကားလေးတွေဟုတ်လားပရမညာကြောင်များသူ့ကိုသွေးတဲ့လူပဲ तू ကိုုံမသွမချင်းเนาะသူ့ရဲ့အယောင်အရှင်းလေးနဲ့ စိတ်ကိုကြီးနှူးနေတယ်ဗော။သူတော်ကောင်းအားလည်းပဲကိုယ့်ကိုနှိမ့်ဆက်တဲ့လူကို तू မသေးမချင်းမေတ္တာတရားဖြင့်အေးချမ်းစေတယ်။ဆလိုကြီးပြောရတာလေးတွေရေးခဲ့တာလေးတွေ။အဲ့ဒီမှာဘုန်းဘုန်းတို့တစ်ခုအားလေးရောဘုန်းဘုန်းတော်တော်သဘောကျတယ်။မျက်စွာဖះအာလာဝကဘလူကိုချွတ်တဲ့အခါလူတိုင်းကြားဝယ်တယ်နော်။အဲ့ဒါအာလာဝကဘလူကလက်နဲ့မျိုးစုံနဲ့မျက်စွာဖះကိုပြစ်တယ်။မျက်စွာဖះရဲ့သ í ခဏ်နိုင်စုံကအလွန်မြင့်မေတ္တာတရားလည်းအလွန်ကြီးတယ်။ အဲ့လိုကြီးတဲ့အခါကျတော့မြတ်စွာဘုရားရဲ့သ í ခံခြင်းလက်နက်ကိုသူ့ရဲ့လက်နက်တွေကဘလို့မှထိုးလို့တိုးလို့မပေါ့ဘူး။မပေါ့တော့သူ့ပြစ်လိုက်တဲ့လက်နက်တွေကမြတ်စွာဘုရားရဲ့ရှေ့မှာပန်းပွင့်လေးလာဖြစ်တယ်လို့ဆိုတယ်။လွန်ဆန်းကျေ။အဲ့တော့မြတ်သူ့လက်နက်တွေကမြတ်စွာဘုရားကိုပန်းအနေနဲ့လာပူโซသလိုမျိုးဖြစ်နေ။ပန်းကုံးလေးဖြစ်သွား။ပန်းပွင့်လေးဖြစ်သွား။အဲ့လိုဖြစ်တယ်။အဲ့ဒါကိုပြောကြီးရ။ဥပမာယူပါ။နော်အာလဝကရဲ့လက်နက်တွေဟာမြတ်စွာဘုရားရဲ့ရှေ့မှာပန်းနေဖြစ်သွားတယ်။မြတ်စွာဘုရားကို บูบูโซ่จ้ะเนี่ยเนาะวุฒุปัจฉีลีฤทธิ์ဖြစ်သွားတယ်ပေါ့เนาะအဲ့ဒီဥမာလို့ပဲတဲ့မကောင်းတဲ့လူတွေကကိုယ်ကိုနော်လာပြီးတော့စောကမကပြောတာတွေဒုက္ခပေးကြတာတွေအဲ့ဒါတွေကိုကိုယ်อ่ะမြန်သီးခံလိုက်มั้ยဆိုရင်အဲ့ဒါဟာကိုယ့်အတွက်သူတော်ကောင်းဂုံဆိုတဲ့အလှရှင်ပြီးတာဖြစ်သွားတယ်တဲ့အဲဒီဘလောက်ကောင်းတဲ့အတွေးတော့เนาะအဆင်မပြေတာကိုယ်อ่ะသီးမခံနိုင်ဘူးဆိုရင်အဲ့ဒီသူတော်ကောင်းဂုံအလှပြက်သွားတယ်เนาะကိုယ်စိတ်တူသွားပြီဆိုရင်တော့အဲ့ဒါကိုယ်อ่ะအယုတ်ဆိုးသွားပြီပေါ့เนาะ တကယ်လို့ကဘာစိတ်မတို့ဘူးဆိုလို့ရှိရင်တော့ဒါအတွေ့အကြုံရတဲ့အချက်ကဘယ်ကိုအလှဆင်ပေးတယ်လို့မျိုးဖြစ်သွားတယ်။အလာဝကရဲ့လက်နှက်ကပဲသ í ခန်နိုင်တဲ့မြတ်စွာဘုရားအတွက်တော့မဖြစ်သွားဘူး။ပန်းနေဖြစ်သွားတယ်။အဲ့ဒါကိုစလိုကြီးကရေးတာ။နော်။ယထာလာဝကယက်ခေနဝိသိဇံအာယုဒံခလှတတ္ထုမူခေမာလာဇာတံတတ်ထုံမန္တေဟိတောပနံ။နော်။တထာလောကေအတံတေဟိဒုက္ခေဟိတစ္ဆိတာယုခာတန္တဝန္တဝဒ္ဒပေတံ။ တန်တိမန္တေဟိတောပနံတဲ့ဒီဂါထာလေးတွေကြာတာဘုဖွေလို့မရဘူးเนาะအားကြက်ထိုင်းကောင်းမှာဟုတ်လားအာလာဝကယက်ခေနအာလာဝကဘီလုတိဝိသံပြည့်တော့အာယုဒံလက်နှက်ကြီးငယ်ဟူသမျာသည်ခလူစင်စစ်တတ္ထုမြတ်စွာဘုရားကြီးမျက်မှောက်တော်၌မာလာပံဂုံပန္ဒီသဘွယ်သည်ဇာတံဖြစ်၍တတ္ထံမြတ်စွာတတ္ထုံမြတ်စွာဘုရားကိုတောပနံတင့်တယ်အောင်မန္တေတိယထဇာသံတကဲ့သို့ပါမနားမလဲကြာမှရှိဘူးเนาะအာလာဝကပြစ်လိုက်တဲ့လက်နှက်တည်းဟာမြတ်စွာဘုရားရဲ့မျက်မှောက်တော်မှာ နော်တင့်တယ်တဲ့ပန်းလေးတွေဖြစ်သွားတယ်။တရားရှင်တို့ဖြစ်သွားတယ်။ဟုတ်လား။တထာထို့အတူလောကီလောကရ၌အတ္တံတေဟိမသူတော်ဖြစ်ကုန်သောဒုဋ္ဌိဟိနော်လူညစ်လူဆိုးတို့သည်တិသိတံပြစ်လွတ်အပ်သောအာယုဒံပြစ်တင်ကြဲ့ရဲ့အယွဲ့အသောမကောင်းဆူမိအတ္တီတီသောလက်နက်ဟုသများတို့သည်တန်တဝန်ံသူတော်ကောင်းတို့၏တိခဏ်ခြင်းနူးညံ့သိမ်မွေ့ခြင်းအဆရှိသောဂုံစည်းအပေါင်းကိုဝဒ္ဒပိတံပွားစေသည်ဖြစ်၍တန်တီသူတော်ကောင်းတို့ကိုသောပနံတင့်တယ်အောင်မန္တေတိတရားရှင်သည်မြည်လေ၏။ သူတွေတွေကိုဆုံးမတာတရားကတိခန်တိုင်းပဲရှင့်เนาะသူရောက်မာတို့ရဲ့ပြောဆိုလာတဲ့စော်ကားလာတဲ့အချက်တွေကကို့ကိုတန်စာဆင်ပေးသလိုဖြစ်သွားတယ်တဲ့အေဒင်အီအဲ့ဒီအရာကိုတဏ္ဍန်တန်တော့အောက်မေ့ကုံတိဖြစ်ရေမရှန်ငါးဤသိတ္တာလူရှင်မဆူထို့ထို့တပိကြီးငယ်ဟူသများတို့သည်အာခန္တီမာခန္တီမန္တာတိခန်ခြင်းကုံနဲ့ပြည်စုံကြကုံတိဖြစ်ရေကုရဏအမြတ်ထွက်ကုံတော့သူတို့ဤတန်တိတာယုခံလှွတ်လိုက်တော့လက်နက်ဟူသများကိုမာလာကုနပန်းကုံးသပွဲကိုနှောဇနာပင်တို့ဖြစ်စေနိုင်ကုံတိဖြစ်ရေ သေ time, ာတတ <hi> ်ထာမ <hey. S 2> so, ိမ so, so ိကိုကိုတော့ဘဏတင့်တယ်အောင်မန္တန်တုတန်းစာဆင်နိုင်ကြပါစေကုန်တည်းတဲ့။အတော့သူများကိုကိုနော်စော်ကားမော်ကပြောလာပြီးရှိုးလာပြီးဆိုလို့ရှိရင်နော်သ í ခံခြင်းအပြင်ကိုကိုကိုလှပအောင်တန်းစာဆင်နိုင်ပါစေလို့ပြောတာ။အဲ့တော့ဒီအဆုံးမလေးရာလည်းပဲအလွန်သ í ခံခြင်းတရားနဲ့ပတ်သက်ပြီးတော့ပြောစရာအကောင်းတည်းပေါ့။ဟုတ်လား။အင်း။နောက်ပြီးတော့ဘုန်းဘုန်းတို့ဒီကနေ့ညဏိဂုံးပိုင်းအနေနဲ့ဗာပြောခြင်းတော့ဆိုတော့အတော်က တော့ရံသူအကြိုက်လိုက်ကြမှလာဆိုပြီးတော့ဘုံမတို့တရားကောင်းစင်လေးတက်ပြီးတော့ဒေါသနဲ့ပတ်သက်ပြီးတော့အော်ဒါတဲ့တရားတစ်ပုံရှိအဲ့ဒီတရားတန်းမှလည်းပဲဒီဇတ်တော်လေးကိုဘုံမထည့်ပြီးတော့ပြောဦးတယ်အခုလည်းပဲဒါကိုပြောခြင်းစိရှိတယ်ပေါ့နော်ဘာလို့ပြောခြင်းစိရှိတယ်ုံဆိုတော့ဒေါသရဲ့အပြစ်ကိုပြောတာဟာတော့ခန္တီတရားရှိအောင်ကြိုးပမ်းတဲ့နေရာမှာအများကြီးအထောက်အကူပြုတယ်ဆိုတာကိုသိတဲ့မှာသဘောပေါက်မိလို့ပေါ့နော် ဒေါသဟာဘယ်လိုဆိုးတယ်ဘယ်လောက်ဒုက္ခများတယ်เนาะဒါို့ဘုံဘုံတို့နားလည်းရင်နားတယ်တလောက်ဒီဒေါသမဖြစ်အောင်ဒေါသနေအောင်ထိမ့်သိင်းနေခန္တီတရားဟာเนาะဘယ်လောက်အရေးပါတယ်လဲဆိုတာကိုဘုံဘုံတို့တပြိုင်တည်းတည်းသဘောပေါက်နိုင်တယ်ပေါ့ဟုတ်လားဒါကြောင့်ခန္တီဖြစ်အောင်ကြိုးစားတဲ့နေရာမှာဒေါသရဲ့အပြစ်ကိုစဉ်းစားဆင်ခြင်တတ်ဖို့ကလည်းပဲเนาะအစေဘိုင်းတစ်ခုအနေနဲ့အရေးပါတဲ့အနေအထားမှာရှိတယ်ဆိုတာကိုမြင်ရမယ်ဟုတ်လား အဲ့ဒါကြောင့်မလို့ဒေါသရဲ့အပြစ်တွေကိုပြောတာလို့ဒီဇတောလေးကိုဘုံဘုံပြောခြင်းဇတောလေးနာမည်ကສူလာ보ဒီဇာတဲ့เนาะສူလာ보ဒီဇာတဲ့နောက်တစ်ခုသောဘဝတော့ကဘုရားလောင်းဟာအလွန်ချမ်းသာတဲ့အမျိုးမှလူတော်ဖြစ်တယ်အဲ보ဒီ કુ မာရလို့မိဘတွေကနာမည်ပေးတယ်အဲ့ဒါအွယ်ရောက်လာတဲ့အခါကျတော့မြို့ကောင်းသမီးလေးတစ်ယောက် ਨੇ လက်ထပ်ပေးတယ်ဒါပေမဲ့ဒီဇတောမှာသူ့ရဲ့ထူးခြားချက်ကဘုရားလောင်းရောဘုရားလောင်း ਨੇ အဲ့ဒီထိမင်းမင်္ဂလာပြူတဲ့အမျိုးသမီးလေးရောနှစ်ယောက်စလုံးဟာပြမပြီကလာကြတာလို့ဆိုတယ်။အဲ့ပြမကြီးဆိုတာကာမရာဂကင်းကွာကြတဲ့ပုံကိုယ်တွေတတန်းအားလည်းအလွန်ရှိတဲ့အတွဲကြောင့်အဲ့ဒီကာမရာဂနော်အလစ်အကျင့်နေရလူဘဝရောက်လာတဲ့ခါမှာအလွန်တရားကိုပဲမရှိသလောက်ညီပါနေပါတယ်ပေါ့။ဒါကြောင့်သူတို့ဟာမောင်လိုနှမလိုပဲစင်စင်ကြယ်ကြယ်နေကြတယ်။အဲ့အမေးဖေးသေးသွားတဲ့အခါမှာဖခင်လုံးကရှိသမျှစီးတဲ့နေကိုသူ့ရဲ့အမျိုးသမီးကိုအတ်တယ်ငါတော့ရသေးဝတ်တော့မင်းအဲ့လိုပြောတဲ့အခါကျတော့ အဲ့ဒီအမျိုးသမီးလေးရလည်းပဲဒီပစ္စည်းတွေကိုသူလည်းမမတ်မောဘူးပေါ့နော်။ဒါကြောင့်သူလည်းပဲလိုက်ပြီးတော့ရတိဝဲပြရစီရေဆိုအဲ့ဒီမှာနှစ်ယောက်သားအတူတူတော်ထွက်ကြရတိဝဲကြတာပေါ့။အဲ့ဒီမှာဗမုံတင်ပါလေ။ဖရာလောင်းကဒီအမျိုးသမီးပါနေတဲ့အခါကျတော့လွတ်လွတ်ကျွတ်ကျွတ်သူတော်ကောင်အကျင်ကိုဇံရအောင်ကျင့်တဲ့အကျင်ကိုသူထိထိရောက်ရောက်မကျင့်နိုင်ဘူးလို့ထင်တယ်။ဒါကြောင့်သူဇံမရဘူး။နော်။အဲ့ဒါဒါပေမဲ့လို့ ဒီ၄၀နှစ်လောက်နေတဲ့အခါကျတော့ခန္ဓာကိုယ်တော့အချင်တက်အငန်တက်လိုတဲ့အတွဲကြောင့်ဗာရဏတိပီယသူတို့ရောက်လာကြတယ်ရောက်လာကြပြီးတော့အဲ့ဒီဘင်းရဲ့ဥယျာဉ်ကြီးရဲ့အစွန်မှာတော့သစ်ပင်တွေနားမှာသူတို့အဲ့တို့တရေချပြီးတော့နေကြတာပေါ့ဟုတ်လားအဲ့လိုနေကြရင်းနဲ့ဥယျဉ်ထွက်လာတဲ့ရှင်ဘင်းကဒီယသိဟောနှစ်ယောက်ကိုတွေ့တဲ့အခါမှာယသိမရဲ့ရုပ်ဆင်းအင်္ဂါကအလွန်တင့်တယ်တဲ့အတွဲကြောင့်ဒီယသိမကိုသူကတင်ပိုက်ခြင်းအဲ့ဒါနဲ့ဘုရားလောင်းဖြစ်တဲ့ယသိကိုမေးတယ် ဒီရေတိမာလေးကတင်းနဲ့ဗါတော်တာတော့အဲ့တော့ဘုရားနောင်ကလည်းအမှန်တိုင်ပြောတယ်ငါကလည်းဗမာတော့မတော်ဘူးဒါပေမဲ့လူဘဝတုန်းကတော့당ခရဲ့ဇနီးမရဘီလို့ပြောတယ်။အဲ့ဒါလို့ပြောတဲ့ကြာပဲရှင်မင်းကအဲ့ဒါလို့ဆိုရင်ဗမာမတော်ဘူးဆိုရင်ဟုတ်ပြီဆိုပြီးတော့ဒီမင်းချင်းနေဒီရေတိမာလေးကိုနန်းတော်ပို့လိုက်ဆိုပြီးတော့ခေါ်သွားတယ်။အဲ့တော့ရေတိမာလေးကငိုယူပြီးတော့လိုက်သွားတာဗောနော်အတင်းချဆွ။အဲ့ဒါဟိုရောက်တဲ့အခါကျတော့မိဖုရားမြောက်မယ်အစာကြီးတစ်ဖြစ်သူ့ကို တော့ဒွေးဆောင်ဖျားယောင်းတော်လည်းပဲစိတ်မပါအဲ့ဒါနဲ့သူဘင်းရန်လည်းစိတ်ပြည့်ပြီးတော့ဒီရသိမလေးကိုအခန်းတစ်ခန်းထဲမှာလုံအောင်ပိတ်ထားပြီးတော့သူစဉ်းစားတယ်။မစဉ်းစားတော့ဆိုတော့ရသိတွေဆိုတာကာထာမန္တရာတက်ဒီပါ ड़ी ၊ကန္ဓာယေတက်ဒီတက်တက်တယ်အဲ့တော့ငါ့ဝဉျဒုက္ခရအောင်လုတ်ရင်တော့ခက်သားပဲဆိုပြီးတော့ဖျားလောင်းဥရင်ထဲမှာကြံ့ရည်တဲ့ဖျားလောင်းရသိဘာဒီမြတ်မဟုတ်တာဒီမြတ်လုံနေမလဲမသိဘူးဆိုတော့တွားကြည့်သူကမဟုတ်တာလုတ်ထတာဆိုတော့သူမြတ်မဟုတ်တာလုတ်နိုင်မယ်လို့သူကလည်းထင်းနေတာပေါ့နော် အဲ့ဒါနဲ့ဟိုရောက်တဲ့အခါကျတော့ဘုရားလောင်းကသင်္ကန်းချုံနေ။သင်္ကန်းချုံနေတဲ့အခါကျတော့သူ့နှောက်နှားကနေသွားတယ်။သွားပြီးတော့အဲ့ဒါဘုရားလောင်းကကြည့်တဲ့အခါကျတော့အော်၊သင်ရဲ့အမျိုးသမီးကိုယူသွားလို့သင်ဟာငါ့ကိုမမြင်မြင်ဆောင်းနေတာလား၊စိတ်တွေတိုးနေတာလားပေါ့။အဲ့ဒါဘုရားလောင်းကစိတ်မတိုးပါဘူးပေါ့။အဲ့ဒီမှာဘုရားလောင်းပြန်ပြောတဲ့ဇာတ်လေးတွေကအလွန်မှတ်သားစရာကောင်းတယ်။ငါ့တန်တန်မှာဖြစ်တော်ဖြစ်တယ်ဒါပေမဲ့အပြင်မထွက်เสียအောင် มันผิดတော့ผิดတယ်အပြင်မထွက်စီရအောင်ဒါကသူအငြင်းတန်းပြောတယ်အဲ့ဒါဘုရင်ကလည်းနားမလဲဘူးผิดတော့ผิดတယ်အပြင်မထွက်အပြင်မထွက်ဘူးဆိုတော့နားမလဲနားမလဲတော့မေးတဲ့အခါမှာငါဟာပုထုတင့်တဘာဝမဟုတ်လို့နော်တင်တီလို့လှုပ်သွားတဲ့အခါမှာစိတ်တူမှုဆိုတဲ့ဒေါသဟာဖြစ်တယ်တဲ့ဒါပေမဲ့အဲ့ဒီဒေါသကိုအပြင်ကိုမထွက်စီရအောင်တဲ့နော်မြုံမုံနေစိုက်နေတယ်မြူနေထားနေတယ်ဖုံနေထားနေတယ် အဲ့ဒီအချိန်မှာမိုးကြီးဝုန်းဝုန်းနဲ့ရွာချလိုက်တဲ့အခါမှာတောက်လျှောက်ပဲစောစောကထားနေတဲ့မြူတွေဟာရှင်းသွားတယ်လို့။ဟောငါတန်တမှာဖြစ်လာတဲ့အမျက်ဒေါသဆိုတဲ့မြူမုံတွေကိုမဟာရတတိတံမစင်ဆိုတဲ့တတိတရားဉာဏ်ပညာတရားတွေနဲ့တစ်ခါတည်းငိမ့်တော်အောင်လုပ်ပြင်ပဲပေါ့နော်။ထားလာတဲ့မြူတွေကိုမိုးရင်နဲ့ငိမ့်လိုက်သလိုမျိုးဖြစ်လာတဲ့ဒေါသတွေကိုတစ်ခဏချင်းတူဟာငြိမ်သက်တော်အောင်လှုပ်မယ်ပေါ့။ဒါဖြစ်တော့ဖြစ်တယ်မထွက်ဘူးဆိုတာဒေါသတော့ဖြစ်တယ်ဒါပေမဲ့ကာယကံမဇီကံနေနဲ့ ဟုတ်လားပြင်မဲမှာဒီလူဒေါသဖြစ်နေတယ်လို့သိတာလောက်တဲ့အမှုရာမပြဘူးပေါ့ထိန်းထားတာကိုပြောတာအဲ့လိုပြောရင်းနဲ့အဲ့ဒီဘယင်ကိုဟောခဲ့တဲ့ကာထာတွေပေါ့နော်နောက်ဆုံးအဲ့ဒီကာထာတွေကို拿ယူပြီးတော့ဒီယသိမလေးကိုသူ့ဘဝပြန်ပြီးတော့ဘယင်ကပြန်ပေးတာပါဒါပေမဲ့ဖုံဖုံတို့အတွက်အမျက်ထွက်တာကဘာလဲဆိုတော့ဖះအောင်ပြောခဲ့တဲ့ကာထာတွေပေါ့အလွန်ကောင်းတဲ့ဒေါသနဲ့ပတ်သက်ပြီးတော့ပြောတာအတိခံဖို့ကြိုးစားတဲ့ပုဂ္ဂိုလ်တွေကဒေါသရဲ့အဖြစ်ကိုလည်းဘာလို့တဖွလို့တုံမြင်တဲ့ဖို့လုံမဲပေါ့အဲ့မှာဗာပြောတော့ ယံမိကောတွေအကျင့်အမြတ်တွေဇာတိဖြစ်လာလက်တွေရှိသောနပတ္တိမိမိအကျိုးတရားဘာကျိုးကိုမမြင်။ယံမိအကျင့်အမြတ်တွေအဇာတိမဖြစ်သေးရှိသောတာတုကောင်းစွာပတ္တိမိမိအကျိုးတရားဘာကျိုးကိုမြင်၏။ပါဠိလေးကသူကဖြစ်လို့ရှင့်မမြင်ဘူးမဖြစ်ရင်မြင်တယ်လို့ပြောတာဒါဘာတော့။စကားလေးကအလွန်လှရယ်เนาะ။เนาะဖြစ်ရင်မမြင်ဘူးမဖြစ်ရင်မြင်တယ်အဲ့ဒါဒေါသကိုပြောတာ။ဒေါသဖြစ်ရင်ဘာမြင်တော့ဘူးလို့ပြောတာ။ ဒေါသမဖြစ်ရင်ဘာဖြစ်ဖြစ်ငြင်တယ်လို့ပြောတာဘာလို့ကောင်းတော့ဒါဝပူပြီးတော့ဘုံဘုံတို့ရှင်းအောင်ပြောမယ်ဆိုတော့ဒေါသဖြစ်ပြီးဆိုရင်ကန့်ပြီဒေါသမဖြစ်ဘူးဆိုမှငြင်မှာဒါဝစပြောတာနော်ဒုံမေဒ္ဃောစောတော့ပညာမရှိသောသူတို့ဤကျဆားရာဖြစ်သောတော့ကောတော့ထိုအမျက်ဒီမင်းငါအဥပ္ပစီဖြစ်ဤနောမုတ်ရှိငါကိုမှပြင်တော့မထွက်တဲ့ဒေါသကိုသူကဘယ်လိုပြောတော့တုံတုံလာလေနော်ဒုံမေဒ္ဃောစောတော့ ညာနေတဲ့လူတွေရဲ့ကျက်စားရတယ်။တော့ဒေါသကိုညာနေတဲ့လူရဲ့ကျက်စားရလို့ပြောတာအလွန်ကောင်းတယ်စဉ်းစား။စိတ်တူရင်နဲ့ချိန်ကုံးနေတာ။စိတ်တူစရာတွေပဲစဉ်းစားနေတယ်လေ။မကျင်တဲ့ချက်တွေပဲစဉ်းစားရင်းနဲ့ချိန်ကုံးနေတာ။ဘာလို့လဲတော့ကျက်စားနေတာစိတ်က။နွားတွေနွားစက်တွေမှကျက်စားနေတယ်။ဟာတော့ကြာဖို့ပင်လေးစားလိုက်ဒီနာစားလိုက်။သူဒီနာကိုဘယ်မှမထွက်ဘူး။စကြက်ဆိုတာအဲ့ဒါပြောရအောင်နော်။အဲ့လူမိုက်တွေရဲ့စက်ချက်ကဘာရော။အခုဒီသေတနာရ။ဒေါသ သောတာစွာလူမိုက်တို့ရဲ့ကျက်စားရာမကျင့်တဲ့ချက်ပဲတွေးနေတာဘာလို့သူ့ကိုလူမိုက်လို့ပြောရတာတော့မကျင့်တဲ့ချက်တွေးနေစိတ်တည်ပူလောင်နေဘာအကျိုးမှမရှိဘူးအကျိုးမဲ့တယ်နဲ့ပဲအချိန်ကုန်တယ်ဒေါသဖြစ်ရတာလို့ရှုံးတာမရှိဘူးဟုတ်လားဒါကြောင့်မလို့တော့ဒုံမေနာကောစရောလူမိုက်တို့ဤကျက်စားရာဖြစ်တော့တော့တော်ထို့အမျက်တည်မင်းကဥပ္ပစီဖြစ်ရင်တော့မဟုတ်ရှိမထွက်တဲ့ဖြစ်တော်ဖြစ်တယ်ပြင်မဲ့မထွက်ဘူးတဲ့အနာကမဖြစ်လို့မပယ်ရသေးလို့ဒေါသမဖြစ်ဘူးလို့တော့သူမပြောဘူးနော် တော်လာတ <categor ized> no ော့ဖြစ်တယ်ဒါပေမဲ့ဘာလို့မထွက်ဘူးတဲ့။နောက်ဒါပထမကာထာလေးเนาะသေချာမှတ်တာဟုတ်လား။ဖြစ်ရင်မမြင်ဘူးမဖြစ်ရင်မြင်တယ်။လူမိုက်ရဲ့ကျဆာရာဖြစ်တဲ့အဲ့ဒီအမျက်ဟာငါတန်တမ်မှာဖြစ်တယ်သို့တော့မထွက်ဘူးတဲ့။ဟုတ်လား။နောက်တစ်ကာထာဇာတိနဖြစ်တော့ရေနာအချင်းအမျက်ဒေါသဖြစ်ရင်ဒုက္ခမေတီနှုတ်ကိုဆင်းရဲဆင်းရဲကိုအလိုရှိကုန်တော့အမိဋ္တာရံသူတို့တိနန္ဒန်တိနှစ်သက်ဂုံဤဟာဒေါသဖြစ်ပြီးရွှင်ရယ်ကိုရံသူတွေရာသဘောကြ ဒေါသဖြစ်ပြီးဆိုရင်ကိုယ်ကဒုက္ခရောက်တော့တာလေကိုဒုက္ခရောက်တာကိုချစ်တဲ့လူကဘယ်သဘောကြမှာတော့မုန်းတဲ့လူကသဘောကြတာပေါ့ယံသူကြိုက်လိုက်ကြမှာလားဆိုတာအဲ့ဒီဒေသနာလေးကိုခြေခံပြီးတော့ဟောတာလေဟုတ်တယ်မဟုတ်လားရုပ်တွေပြည့်သွားတာဈီးပွားတွေပြည့်သွားတာအကျိုးတွေမဲ့ကုန်တာဆက်ဆံရေးတွေပြည့်ကုန်တာနောက်ဆုံးဆင်းရဲရဲသိရဲရဲအပဲလေငရဲရောက်တဲ့ទីဒေါသအကျိုးမဲ့တွေအများကြီးဖြစ်စေတဲ့အဲ့ဒါလို့ဆိုရင်မုန်းတဲ့လူတွေကကိုယ်ယံသူတွေကဘာဖြစ်ကုန်ပြီးတော့သဘောကြកုန်ပြီး ดาวบิ้วด่าดีมาแล้วอะนี่ชุดก็เลยเปล่าหุล่ะฌาตินะဖြစ်တော့ရေနတ်အကျင့်မြတ်တို့သာပြင်ဒုက္ခမေတိနော်ကိုဆင်းရဲဆင်းရဲကိုလိုရှိဟုန်တော့อมิตายันตูတို့တိนันฑันติຫນက်တက်กုံဤဒုံမီရော గో စောတော်ညံແນတူတွေရဲ့เจ ੱਸ ာยาဖြစ်တော့ตောก็တော့ထို့อ mathfrak{m} တ်ติเมงงาឧបิสิဖြစ်เนาะมุษย์ไม่ถွက်ดีສະການကြီးရတော့แทบပြောတာပဲเนาะညံແນတဲ့လူတွေရဲ့เจ ੱਸ ာยาဖြစ်တယ်ไอ้อ mathfrak{m} တ်ติတော့งาตันฑามาဖြစ်တယ်โดยတော့ဒီຂະຫນາກູကြီးอ่ะတော့ပြက်တ်ကိုถွက်หมดตัวอู ရသမိန်စာအချင်းအမြဒေါသတည်းလီဇာယမာနံပိဖြစ်တတ်သောတတထမိမိအ조စီဘာကိုနာဝဘု षित တီမသိဒုံမီနာဂောစောတို့ပညာမဲ့တို့ဤကျဆာရဖြစ်သောတောကောတို့သူအမြတ်တီမေင္းအာမေင္းအုပ်ပိစီဖြစ်ဤတော့မဟုတ်ရှိငါကုမပြင်ပါသောမထွက်။ဒါကြတော့သူဘာတော့ဒေါသဖြစ်လာပြီဆိုရင်ကိုယ့်ရဲ့အ조စီဘာအဲ့ဒီလူဟာမသိဘူးတဲ့အ조မဲ့တွေကိုပဲသူလှုပ်တော့မယ်လို့ပြောတာပေါ့နော်။ဒါကြောင့်ညာနေသူတို့ရဲ့ကျဆာရဖြစ်တဲ့အဲ့ဒီဒေါသငါတန်တမှာဖြစ်တဲ့သို့သောမထွက်တဲ့။ဟုတ်လား။ ဆက်ပြီးတော့ပြောတယ်ကျေနအကျင့်တော်သ hmm. ားသည်ဘိဗူတော်နှိမ့်ဆက်အပ်တော်သူတို့တိကုသလံကုတုကိုဇာတိွွန့်တဲ့ဤဝိပူလံပြက်ပြောတော်အထင်စာပြီးအโจစီဘွားကိုလိပရကရေအပပြူလိုက်ဤဒေါသနှိမ့်ဆက်ပြီဆိုလို့ရှိရင်တဲ့ကောင်းတာတွေအကုန်လုံးကိုွှန့်ပလိုက်တော့နော်ကိုယ့်ရဲ့အโจစီဘွားအစ်စ်ကိုလည်းပဲအပပြူလိုက်တယ်ဆိုတာခယူးမဆိုင်တော့ဘာဖြစ်ဖြစ်ကွာဟုတ်လားမဟာရာဇမင်းမြေဒဗိမတေနောများစွာသောကြိလေတာဟုသောစਿੱတီ ਨੇ ပြည်ဆောင်သောဘလဝပမတ္တိ အားရှိတော့သူတို့ကိုနှိမ့်နေနိုင်သောတော့တော်တော်ထိုအမျက်ဒီမင်းကအတ္တိကအထာမနမုံစတာမထွက်တဲ့အမျက်ဆိုတာအာကြီးတဲ့လူတွေတို့တော့နှိမ့်ဆက်နိုင်တယ်တဲ့။နော်ဘလောက်ပဲအာချီးတဲ့လူပဲပြောပြောဒေါသနဲ့တွေ့လို့ရှင်သူရှုံးတာပဲလို့ပြောတာ။သဘောပေါက်လား။အဲ့ဒီလိုအမျက်မျိုးကငါတဏ္ဍာဟမှာနော်ဖြစ်တော်ဖြစ်တယ်မထွက်ဘူးတဲ့။ကတ္ထသမိန်မီးပုခုံကိုမတ္တမာနသမိန်နော်မီးပုသိရှိတော်။ပါပကောနာမမီးမီတီဇာယတိဖြစ်၏။ အဂိဏီထိုမီးဒီယတမအချင်းပုတ်ခုံမှာဇာရေဒီဖြစ်တမေဝကတ်ထံထိုမီးဖြစ်ရပုတ်ခုံကိုဘယ်လင်းဒဟတိလောင်ဤချေတောင်ကမီးရခြင်းလည်းဆိုရေမီးပုတ်ခုံ ਨੇ ပွက်ကြာအမာတက်သားလေးပေါ်မှာစုံလေးထွန့်ပြီးတော့အဲ့ဒီတမဝါးလေးတွေကိုနုနီအောင်တတ်ပြီးတော့နော်ဒလက်အမာ ਨੇ ပွတ်တော့ပွတ်ပါမြားတော့ပူပြီးတော့မီးထွက်အဲ့ဒီမီးပုတ်ခုံကဖြစ်လာတဲ့မီးကိုတည်တိချာချာကြည့်ရောအဲ့ဒီမီးရဘဇူးကိုအရင်လောင်တာတော့ဆိုတော့အဲ့ဒီမီးပုတ်ခုံကိုအရင်လောင် ဘီဘုံကိုရှို့ဖို့အတွက်မီးလုတ်တာမှာဟုတ် ው တနည်းအား μα ကူးပြီးတော့မီးပွားဖို့အတွက်မီးလုတ်တာဒါပေမဲ့မီးဟာမီးဖြစ်ရာဌာနကိုအရင်လောက်လို့ဒေါ်လာဖြစ်ပြီးရှင်ကို့အရင်ပူသူများအကျိုးမဲ့ကနောက်မှလှုပ်လောလောနဲ့ကို့ကိုအရင်ပူတာဆိုဒီဥမာအလွန်ကောင်းတယ်ဟုတ်လားအေဝံဤတုမန္တတပညာမရှိသောဗာလတမိုက်မဲ့သောအဝိဇ္ဇာနာတော့အကျိုးရှိ ବା ကိုမသိသောပောတတတတ်တော်ဟာအာတာရံပါနင်လားငါလားစသည်အပြင်လွန်စွာပြုတဲ့တော့လက္ခဏာရှိသော ကိုယ်တော်အမျက်တည်ဇာည်တည်ဖြစ်ရေတော့ပြီထိုအမျက်ထွက်တော်သူသည်လိတိနေဝထိုမိမိအမျက်ဖြင့်တာလေဒေရှိတိပူလောင်၏တဲ့။အဲ့တော့ဒေါတာထွက်တဲ့လူကလည်းကိုပဲအရင်လောင်ရတယ်လို့ပြောတာ။ဟုတ်လား။တိနာကဋ္ဌသမေမျက်၆တိ၆ရှိရာယန္တအဂိလောင်သောမိတိဝတ္တတိဤဝပွားလီပြီတကယ်သူ။ယတအချင်းပညာနေသောသူဟာကိုတော်အမျက်တည်ပဝတ္တိပွား၏။တတထိုအမျက်တော်သာပွားသောသူဟာကာလပက္ခီလောက်ွယ်ပက်ခတ်၌စန္ဒီမှဤဝလောက်ကဲ့သို့ယတဆီးစင်ချမ်းသာတို့သည် ဟင်ရတိတွေွေဆုပ်ုပ်၏တဲ့အတိဗာပြောတော့မျက်၆တေတွေ၆တေရှိတဲ့နေရာမှာကြတဲ့မိဘဟာတခနာချင်းမဲဟုန်းဟုန်းဆိုလောင်ပြည့်တယ်မဆောင်အောင်နော်ခြောက်နေတာဆိုတော့ခြောက်လောင်တယ်အဲ့လိုပဲလူမိုက်တန်တန်မှာဖြစ်တဲ့ဒေါသခနာလေးနဲ့အချီးဖြစ်လာတယ်တဲ့ကြောက်စရာကောင်းရနော်ဒေါသဖြစ်လာပြီဆိုရင်ခနာလေးနဲ့ဝုန်းဝုန်းဖြစ်ပြီဆိုတော့အဲ့ဒါဒီလူတော့တော်တော်မိုက်နေပြီဆိုတာနားလေရ အဲ့ကိုးလေတစ်ခါလေးဖြစ်တဲ့တယ်နော်ဒေါသတွေဘာမှမပဲနဲ့ဝုန်းဝုန်းဖြစ်တတ်တာဟုတ်လားအဲ့လို့ဆိုအဲ့ဒီအချိန်မှာကိုဘာဖြစ်တော့လူမိုက်ပေါ့နော်အဲ့ဒါလိုဒေါသဟာမျက်ချောက်မှာကြတဲ့မိဘွားလိုမြန်မြန်ကြီးတောက်လောင်ပဲဆိုလို့ရှိရင်နော်လားခွေပက်ခါမှာထွက်တဲ့လားတဲ့နော်လားပြီးကျော်တည့်ရက်လားပြီးကျော်နှစ်ရက်တဖြည်းဖြည်းနဲ့လားခွေနည်းရောက်လေရောက်တော့လာမရှိတော့တဖြည်းဖြည်းနဲ့ဆုတ်သွားတာပေါ့နော်ဓာရီဆုတ်သွားတာကောင်းတာရအကုန်လုံးဆုတ်ယုတ်သွားတာလို့ခေါ်တယ်ဟုတ်လား နောက်ဆုံးကားဒါလေးက봐ပြောတော့အနိုင်တော့မိဇာမရှိသောဒုမကေတုမီးလျံသည့်ဥပတ္တမတိဤဝငိမ့်တဲ့ကဲ့သို့ယတအချင်းပညာရှိကောတော့အမျက်တည်ဥပတ္တမတိငိမ့်ဤတတထုအမျက်ငိမ့်သောသူဟာတုတ်ကပက်ခေလာဇံပက်ခတ်၌စန္ဒီမာဤဝလာကဲ့သို့ယသောအချံယံစည်းတဲ့ချမ်းသာတို့သည်အာပုရတိတပြေးပြေးပြီ၏တဲ့မိလောင်းနေတယ်ဆိုကြပါစို့အဲ့ဒီအချိန်မှာလောင်စာကုန်သွားတယ်လောင်စာကုန်တဲ့ဒီမိရာမှာဖြစ်ပြီတော့ငိမ့်သောဆက်လောင်စာမရှိတော့ ဟုတ်လားအဲ့လိုပဲပညာရှိတန်တားမှာဖြစ်တဲ့အမျက်啊လဲအစားတော့ဟုတ်ဆိုဖြစ်လိုက်တယ်ဒါပေမဲ့ခဏနေတာနဲ့ငြိမ့်သွားလောင်သားမရှိတဲ့နေရာမှာကြတဲ့မိပွားခဏလေးနေငြိမ့်သွားတယ်အဲ့လိုခဏလေးနေငြိမ့်တတ်နိုင်မယ်ဆိုရင်တော့လာဇန်ပခမှာထွက်တဲ့လလောကောင်းမြတ်တာတွေဟာတဖြည်းဖြည်းနဲ့တိုးလာမယ်တဲ့လာဇန်1ရက်2ရက်3ရက်လာပြီးနေလဲရောက်တော့လာပြီးပြီးသွားတယ်ပြီးတဲ့ဥမာလေးတွေကောက်နေနော် လူမိုက်တို့ရဲ့အမျက်ဒေါသကြတော့မျက်၆တိတိရွ၆တိရှိတဲ့နေရာမှာကြားတဲ့မီးလိုဟုန်းဟုန်းတောက်အဲ့ဒါပါဖြစ်တော့လာဇုပက္ခမှာထွက်တဲ့လလို့ကောင်းတာတွေအကုန်လုံးဆုတ်ယုတ်သွားတယ်ဟုတ်လားပညာရှိတွေမှာဖြစ်တဲ့အမျက်ဒေါသကြတော့လောင်စာမရှိရမှာကြားတဲ့မီးလိုတခဏချင်းပဲငြိမ့်သွားတယ်အဲ့ဒါပါဖြစ်တော့လာဇံပက္ခမှာထွက်တဲ့လလို့ကောင်းတာတွေရာတိပြေနေတိုးလာတယ်တဲ့ဒါဖရာလုံးပြောခဲ့တဲ့ဂါထာတွေပေါ့နော်စူလာဘောဓိဇာမလာတဲ့ဒေသနာတွေအဲ့တော့ဘုန်းဘု ur တို့ဒါကဒီကနေ့ ကန်တီနဲ့ပတ်သက်ပြီးတော့ပြောကြတဲ့အကြောင်းအရာတွေပေါ့နော်တော်တော်လေးများသွားပြီနော်။နည်းနည်းလေးတရားခါတိုင်းနဲ့တောင်နဲ့ပို့ပြီးတော့ရှည်သွားပြီဟုတ်လား။အဲ့တော့ပြောရတာ၄အကုန်လုံးအနှစ်ချုပ်ကြည့်ရအောင်နော်။ကန်တီဆိုတာဘာလဲအစပြောကြတယ်။ဟုတ်လား။အဲ့တော့ကန်တီဆိုတာဘာတို့မြေကြီးလိုနော်တိခန်တိုင်းနဲ့အစွမ်းဟုတ်လား။တိခန်တိုင်းကိုစူးစမ်း။ဘာတွေကိုတိခန်ရမှာတို့အဘိုးကြီးကိုဆလာမှုသိမှုကို၅မျိုးတောင်ပြောကြတယ်နော်။နောက်ဆုံးခန္ဓာကိုယ်ကဖြစ်ပေါ်လာတဲ့ယောဂါတွေကို ဟုတ်လားဒါတွေပြောခဲ့တယ်เนาะပြီးတော့ခန္တီနဲ့ပတ်သက်ပြီးတော့မာဂန္ဒီရဲ့ဆိုပါဘုရားအင်းချီးမွမ်းခုနှစ်ရဲ့ကဲ့ရဲ့ခုနှစ်ရဲ့ပါကွာဆိုပြီးတော့ရှင်အနန္ဒာကိုပြောခဲ့တာဟုတ်လားရှင်မြောင်ကြီးဟာစစ်ပွဲမှာเนาะကြာလာတဲ့မျှတန်တွေကိုတီးခံနိုင်တယ်လို့ငါအသိခံပဲချီးမွမ်းခုနှစ်ရဲ့ကဲ့ရဲ့ခုနှစ်ရဲ့ဆိုတာအဲ့ဒီဟာစတာเนาะဟုတ်တယ်ချီးမွမ်းတည်ဖြစ်တယ်ကဲ့တည်ဖြစ်တယ်ခန္ဓာပဲပြီးသွားတာเนาะအင်းပြီးတော့အကောသဘာရဒာဇာ ဖြည့်စီးဥစားတွေတည်တယ်စားတဲ့ဟာတွေတည်တယ်ကိုမစားဘူးဆိုရင်သူ့ဟာပဲပြန်ဖြစ်မယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောကြတယ်เนาะတော့ရွှေချင်းဆိုတော့ဘုရားကြီးရဲ့အဆုံးအမတွေနောက်ဆုံးဇူလာဘောဒီဇာဟုတ်လားဒေါတာရဲ့အပြည့်အနာစာအလုံးဟာဘာကိုရည်ရွယ်တာလဲလို့မေးရင်ခန္တီတရားရဲ့တန်ဖိုးရှိပုံတော့ကောင်းကျိုးချမ်းသာကိုဖြစ်ထွန်းစေနိုင်မှုအကျိုးမဲ့တွေကိုဖြည့်ဆည်းနိုင်မှုဒါကိုရည်ရွယ်ပြီးတော့ပြောတာပဲဟုတ်လားအဲ့တော့ကိုဋ္တန္တမှာခန္တီတရားရဲ့တန်ဖိုးရှိပုံကိုနားလည်မှုတွေမြင့်မာပြီးတော့ နော်ကျင့်သုံးလို့စီးပိုးပြီးတော့ထက်တန်ဖို့ဆိုရယ်ရွယ်ချက်နဲ့ပဲပြောလိုက်တာပဲဟုတ်လားဒါကြောင့်ခန္တီဆိုရယ်အမျက်ဆုံးအကျင့်တို့မျက်စွာဘုရားဟောထားတယ်ဒီတူတော်ကောင်တရားနဲ့ပြည့်စုံအောင်ကျင့်သုံးနိုင်ကြပါသည်ပြည့်စုံအောင်ကျင့်သုံးနိုင်တဲ့ဖြင့်နော်မင်္ဂလာတရားနဲ့ပြည့်စုံရတဲ့ပုံစံဖြစ်ကြပါစေလို့ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောအသောဒါနတီလာတမာတိပညာကုသိုလ်ကောင်းမှုအစွစုတို့ရဲ့ဆွမ်းတက်တီကြောင်းဘုရားတပည့်တော်တို့ဒီမညံဘုဏ်ညံမြတ်နိဗ္ဗာန်ကို မြန်မြန်ထောက်ချောက်မျက်မှောက်ပြုတ်ပြရာစည်းကုန်တော်ဟုပတနာအောင်စုပြုတ်ကြကုန်ရာတည်း